And what are that so pure that cannot believe? Then I say, Namo Tata Bhagavato Arahato Dhammadhammo Tata Namo Tata Bhagavato Arahato Dhammadhammo Tata Namo Tata Bhagavato Arahato Dhammadhammo Tata Tara jini nena ga ro sena panya nena bodhi ဟုတ်ကဲ့ကျွန်တော်တို့ဟိုပထမစိတ်ပိုင်းတော့ပြီးမယ်လို့ထင်ပါတယ်ပြီးကြတဲ့ပတ်ကကျွန်တော်တို့တန်းနေတာလေးဆက်ကြပါဦးပထမဆုံးကတော့ဒီခါနဲ့မှာကြောင်းနေတဲ့ကျွန်တော်တို့အတက်ရွယ်ကြီးတဲ့ပုံကိုယ်လေးကျွန်တော်တို့လေးစားသဖြင့်ကာရဝဖြစ်ပါတယ်ကျွန်တော်နဲ့တက်ထူရွယ်ထူရှိတဲ့ပုံကိုယ်လေးလေးစားသဖြင့်ကျွန်တော်တို့ခွန်ဆက်တာပါတယ်ကျွန်တော်ထင်တယ်ဒီနေ့ဟိုအကုန်လုံးကတော့
ประมาณนี้ก็โกนะยากนะครับဟိုဒီနေ့ပြည့်တဲ့အထက်မှာစာရွက်ကအဖြူဖြစ်သွားပြီမယ်လို့ကျွန်တော်ကဟိုကာလာလေးတွေနဲ့ဆိုတော့အဝါပေါ်မှာရရင်အဝါတွေပျောက်သွားမှာဆိုလို့ဒီနေ့ပြည့်တဲ့ဟာတွေကအကုန်လုံးကအဝါ section မှာပဲထည့်ရပါမယ်နော်ပြန်လာလေးနောက်တစ်ခုကဓမ္မမိတ်ဆွေတို့ကျွန်တော်ပြည့်တဲ့အထက်မှာအခုစာမျက်နှာတွေပါတယ်ကနည်းနည်းလေးကမောက်ကမဖြစ်နေတာစိတ်မပူပါနဲ့ကျွန်တော်တို့ဒီနေ့ဟိုနေစိတ်ပိုင်းပြီးသွားလို့ရှိရင်ကို Justin ကအကုန်လုံးကိုသူက DVD နဲ့ထုတ်ပြီးတော့ဒီစာရွက်တွေကိုကျွန်တော်တို့အကုန်လုံးပုံနှိပ်ပြီးတော့ကပြန်ပြီးတော့အတိအကျပြန်ပြီးတော့အဝါနဲ့အဖြစ်နဲ့ပေးမယ်ဆိုတော့အခုဒီနေ့ကျွန်တော်တို့ပေးထားတဲ့ဟာတွေကတော့ကိုအတုံးချဖို့ပဲရေးဖို့ပဲဘာမှစိတ်မပူနဲ့ကျွန်တော်တို့ဒီမှာတင်နန်းတက်တဲ့လူတွေအကုန်လုံးကို DVD whole set နဲ့ကျွန်တော်တို့စာအုပ်ထုတ်ပြီးသားကိုကျွန်တော်အကုန်ပြန်ပေးမှာပါအဲ့တော့ဇာမျက်နှာတွေကမောက်ကမဖြစ်မယ်လို့ပါလို့ဆိုတော့ကိစ္စမရှိပါဘူးเนาะအဲ့ဒါလေးတစ်ခုကျွန်တော်ဒီနေ့ပြောရမှာကတော့ပြီးခဲ့တဲ့ပတ်ကကျွန်တော်တို့ဘာမှရပ်သွားလဲဆိုလို့ရှိရင်အဲကျွန်တော်တို့မတည်ခင်ကြိုတင်ပြင်ဆင်ထားရမယ်ဆိုတော့အိဆာနဲ့ပတ်သက်ပြီးတော့ကျွန်တော်အဲ့ညမှာရပ်သွားပါတယ်ကျွန်တော်တို့ဒီဟာကတော့ကျွန်တော်တို့ကျင်းစဉ်အပိုင်းလေးနည်းနည်းဖြစ်သွားပါပြီအပြီးမှာတင်တဲ့အခါမှာတော့ကျွန်တော်တို့တည်တင်တည်တိုက်တဲ့အဲဘဟုတုတ္တရရတာကတော့ကောင်းပါတယ်တို့အရင်ကျွန်တော်တို့ကဒီတည်တာတွေနဲ့အတူတူကျွန်တော်ကြင့်ရမယ်ဟာလေးတွေကျွန်တော်ကပြောချင်လို့ပါအဲ့တော့လူတတိုက်ဆိုင်တိုင်းပဲကျွန်တော်တို့မိတ်ဆွေတို့ကလည်းပဲအဲပြီးခဲ့တဲ့ဒီခန္ဓာလက်ကခန္ဓာရလောက်ကနေပြီးတော့ကွယ်လွန်သွားတယ်ဆိုတော့ကျွန်တော်တို့တရားတိုက်ဆိုင်တယ်လို့ဖြစ်နေပါတယ်အဲ့တော့ဘာပြောချင်လဲဆိုတော့ကျွန်တော်တို့မတည်ခင်ကြိုတင်ပြင်ဆင်ထားတဲ့နေရာအရေးကြီးပါတယ်တဲ့ဒါကတော့လည်းပဲအဲကျွန်တော်ရဲ့ဆရာသမားတွေကအများအားကျွန်တော်တို့သင်ကြားဆုံးမနေတဲ့ဟာပါပဲအဲ့တော့ကျွန်တော်အဲ့အဲ့ဒါကဟိုအရင်ပြီးခဲ့တဲ့ဘက်ကစိတ်ပိုင်းရဟာလေစိတ်ပိုင်းရဟိုဒီမှာချိန်လိုက်မယ်ဆိုလို့ရှိရင်89ကအဖြူ89ဟုတ်ပါ့မဟုတ်ပါ့လာပါလာပါတွေ့လားအဖြူ89ဒီနေ့ပြရမဟုတ်လေကျွန်တော်တို့အရင်ပြီးခဲ့တဲ့ပေးထားတယ်အဲ့တော့ကြည့်လို့ရှိရင်စာမျက်နှာတွေမကြည့်နဲ့ဒီရှေ့ကနံပါတ်ကလေးကိုကြည့်လေ89ကို90တို့အဲ့ဒါလေးလာမလေအဲ့ဒါလေးတွေ89ကိုတယောက်ကိုပြလိုက်ဟုတ်လားအဲ့တော့မတည်ခင်ကြိုတင်ပြင်ဆင်ထားတဲ့နီးဆိုတာကလော့ကီမှာလည်းအရေးကြီးတယ်လော့ဂိုဒရာမှာလည်းအရေးကြီးပါတယ်လော့ကီကတော့ဟိုဓမ္မမိတ်ရှေတို့တော့သိတာမသိဘူးကျွန်တော်ကတော့နည်းနည်းလေးဟိုကြိုတင်ပြင်ဆင်ထားတဲ့သဘောပါဘာလဲဆိုတော့ကျွန်တော်တို့အခုသားတွေသမီးတွေရှိတယ်တို့ကတော့များသောအားဖြင့်ဟိုဒီနိုင်ငံမှာတို့ကမွေးကြတဲ့ပုံကိုဆိုတော့ကျွန်တော်တို့တခုဖြစ်သွားမယ်ဆိုလို့ရှင်တို့ကဘာမှနားမလည်ဘူးအဲအဲ့တော့တို့အတွက်ကိုကျွန်တော်တို့ကပါလို့ထားရလဲဆိုတော့နည်းနည်းလေးပြင်ဆင်ပြီးတော့ပြောထားရတယ်ငါတို့တခုဖြစ်သွားရင်တော့ဒါလေးတွေလုတ်ပေးပါကွာဆိုပြီးတော့ကျွန်တော်ကတို့တော့ပြောထားတယ်လေအဲ့တော့ဟိုဓမ္မမိတ်ရှင်တို့ဒါမိတ်ဟိုနင်းပါဟိုနင်းပေါ့အကြံပေးတာပါဆရာလုတ်တာလည်းမဟုတ်ဘူးအဲအိမ်မှာတော့ကျွန်တော်ကပါလို့ထားလဲဆိုလို့ရှင် What to do if I die ဆိုတာလေးကရေးထားရတယ်ဘာလို့ဆိုတော့လူတစ်ယောက်အိမ်မှာကိုမိသားစုကနေဆွန့်ခွာသွားတဲ့အခါကျရင်ကြံတဲ့လူတွေကဘာလို့မှမသိဘူးသူတို့ကစိတ်ကပူနေတာနဲ့ဘာနဲ့ဆိုတော့အဲ့လို step ပေးတယ်အဲ့ဒါလေးတွေကသိချင်း Google မှာလည်း
ကွန်ပျူတာမှာတက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်သူကတိတ်ကိုအတုံးကြပါလေအဲ့ဒါလေးတွေကတော့လေဓမ္မမေဆေတို့ဒါ login နဲ့ပတ်သက်လို့ပြင်ဆင်ထားမယ်ဆိုရင်အဲ့ဒါလေးကလည်းအရေးကြီးတယ်ဘာလို့ဆိုတော့ကျွန်တော်တို့ကတရားတွေကိုဆင်ခြင်ပြီးတော့ဆင်ခြင်ရုံနဲ့မပြီးဘူးပြင်ဆင်ဖို့ကလည်းအရေးကြီးတော့အဲ့ဒါလေးတွေကတော့လုပ်ထားဖို့ကောင်းပါတယ်အဲ့တော့တားရည်သမီးတွေလည်းပြောထားရတယ်ငါတကူပြင်ဒါလို့ဒါလို့ step by step ဆိုတော့သူတို့ကဘာမှမသိတာတော့အဲ့ဒီအလေးတွေလိုက်နာသွားလို့ရှိရင်သူတို့တက်မှာပို့ပြီးတော့အကျိုးရှိတာပေါ့အဲ့ဒါတော့ what to do if I die ဆိုတာတားရည်သမီးတွေအကုန်ပြောထားရတယ်ဒီမှာ file လေးရှိတယ်ငါဘယ်မှာထားတယ်ဘာတွေရေးထားတယ်ဘာလို့ဆိုတော့တခါကြာလို့ရှိရင်ကိုကရွှေဝိုးတွေပါဖွက်ထားတာလည်းရှိတယ်လေအဲ့တော့သူတို့လည်းပြောထားမယ်ငါဒီမှာရွှေဝိုးတွေရှိတယ်ဘုံမှာဘာတွေရှိတယ်ပေါ့လေအဲ့ဘာတွေလည်းအကျွေးရှိတယ်ဆိုတော့ပြောထားတယ်အဲ့လိုလည်းပြောထားမှာတော့နှုတ်ဆိုတော့ဘာလို့မှမသိဘူးဆိုတော့အဲ့တော့အဲ့ဒါလေးကလေဒီဘာမေရှင်တို့လှုပ်ထားတင်တယ်လို့ကျွန်တော်ထင်တယ်ဒီဟာလေးကတော့တိတ်ကိုအရေးကြီးတယ်အဲ့တော့ဒါကတော့ login နဲ့ပတ်သက်လို့ပေါ့လေဒါပေမဲ့ logout တရာနဲ့ပတ်သက်လို့ကပိုအရေးကြီးတာပေါ့အဲ့ဒါကြောင့်ကျွန်တော်တို့ကသုလသောတာပန်ဖြစ်အောင်ကျင့်စဉ်လေးကိုတည်ထားရမယ်တဲ့အဲ့ဒါဆရာတော်ကြီးကလည်းကျွန်တော်တို့ဟိုတချို့ဆရာတော်ကလည်းပြောပါတယ်အဲ့ဒါနဲ့ပတ်သက်လို့တော့ကျွန်တော်တို့ကဒီနေ့အဲ့ဒါလေးကိုအဓိကထားပြီးတော့ကျွန်တော်ပြောချင်တယ်လေဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအခုတရားတွေဘလောက်ပဲအားထုတ်ကျွန်တော်တို့ကိုကျွန်တော်သောတာပန်မဖြစ်သေးဘူးဆိုရင်စိတ်မချရဘူးဘယ်သူပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်ယဟန်တာကံပဲဖြစ်ဖြစ်ဒီဘဝမှာသောတာပန်မဖြစ်သေးဘူးဆိုရင်ကျွန်တော်ကစိတ်မချသေးဘူးဒါသာသနာတော်မှာအထောက်အကူမရသေးဘူးလို့ခေါ်တာပေါ့ဆိုကျွန်တော်တို့လူပုဂ္ဂိုလ်တွေကပို့ဆိုးတယ်ကျွန်တော်တို့ကအဲ့တော့နည်းနည်းဆုံးစိတ်ချရအောင်ဘာလို့အောင်ဆိုသောတာပန်မဖြစ်တာတောင်မှသုလသောတာပန်ဖြစ်ရင်တဘောတော့ဒေဇာဘောလူပြန်ဖြစ်အဲ့တော့ကျွန်တော်ကဒီဘောမှာသောတာပန်မဟာသောတာပန်မဖြစ်ဘူးတော့ရတယ်သုလသောတာပန်တော့ဖြစ်သွားမယ်ဆိုရင်တော့အာမခံတယ်တဲ့လူဘောတစ်ခါပြန်ရအဲ့လူဘောတစ်ခါပြန်ရလို့ရှင်ဖရာသာသနာတော်မှာလူပြန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အခုလှုပ်ထားခဲ့တဲ့ကုသိုလ်ကောင်းမှုဘာဝနာအရှိန်လေးတွေပါရမီပါသွားရင်နောက်တဘောမှာကျွန်တော်ကတရားထူရလဲရနိုင်တယ်အဘိဓမ္မာတွေလည်းသင်ထားတော့ကျွန်တော်ကတိတ်တိဟိတ်လဲကျွန်တော်ဖြစ်တယ်ဆိုတော့ဖြစ်သွားနိုင်တယ်ဒါကြောင့်မလို့အဲ့ဒီသုလသောတာပန်ဖြစ်အောင်ဘယ်လိုကျင့်ရင်ကျင့်ရမယ်ဆိုတာလေးကိုဒီနေ့ကျွန်တော်အဓိကထားပြီးတော့ပြောမှာပါအဲ့တော့ဒီနေ့ကျွန်တော်ဟိုပေးလိုက်တဲ့ကျွန်တော်စာရွက်တွေဒီမှာအဝါ section မှာတော့ကျွန်တော်ရှိပါမယ်ဓမ္မမိတ်ဆွေတို့အဲ့ဒီဟာလေးတစ်ချက်လောက်ဟိုကျွန်တော်ရှင်းလိုက်မယ်ဆိုလို့ရှိရင်ဟောအဲ့ဒါလေးပါတဲ့အဝါ section လေးဒီနေ့အဝါ section မှာစာရွက်ကအဖြူကကျွန်တော်ကာလာတွေနဲ့ပုံနှိပ်ထားလို့အဝါနဲ့ရေးလို့ရှိရင်ဟိုနှင်းဖြစ်မှာဆိုရှင်းပါရှင်းပါအဲ့ဒါလေးအဲ့တော့ပထမအဆုံးကျွန်တော်ကအဓိကတော့တရားအထုတ်တာပေါ့တရားအထုတ်တဲ့အခါကျရင်လည်းတရားနည်းတွေကဓမ္မမေရှင်တို့သိတဲ့အတိုင်းပဲအများကြီးပဲကမ္မဋ္ဌာန်းဌာနတွေလည်းအများကြီးပဲကမ္မဋ္ဌာန်းဆရာကြီးလည်းအများကြီးပဲအဲ့တော့အထုတ်တော့မယ်ဆိုလို့ရှင်တော့တဲ့နံပါတ်1ကတော့မိမိရဲ့ဇယက်ကိုမိမိခံမှန်းတတ်ရမယ်တဲ့ဖះရှိတော့ကတော့ဖះအကုန်တိတယ်တိလိုက်တာနဲ့ဒီပုဂ္ဂိုလ်ကဘာဆဲရှိတယ်ဆိုအဲ့ဒီသူနဲ့သင်တော်တဲ့တရားလေးကိုပေးလိုက်တယ်ဆိုတခါတည်းတရားလေးရအောင်ပါအခုကတော့ကျွန်တော်တို့သင်ကြားပြသပေးနေတဲ့ကမ္မဋ္ဌာန်းဆရာတွေကလည်းကျွန်တော်တို့ဆဲကဘာမှမသိတော့သူတို့ကလည်းပဲ common ဖြစ်တဲ့အာနာပါနကိုပေးကြတာလေဟောဒါမှမဟုတ်ကိုယ့်ဟာကိုယ်လည်းနင်းတော့တိထားတယ်ကျွန်တော်ဇယိုက်က6ပါးရှိတယ်ဇာကရှိတယ်ဒေါသရှိတယ်မောဟရှိတယ်ဝိတ္တရှိတယ်တတဗုဒ္ဓိတရားတွေဆိုရာဂဆိုတာကတော့ခုနဟိုအလိုချင်းဒီအလိုချင်းတိတ်ပြီးတော့စိတ်များတဲ့ပုံကိုယ်လေးဒေါသကြီးတဲ့လူတွေအိုးဘာမှမသိဘူးဟိုဖျားတရားအကြောင်းဘာမှမသိတဲ့ပုံကိုယ်တွေမောဟစရိုက်များတဲ့ဝိတ္တဆိုတာတိတ်ပြီးတော့စိတ်ကူးစိတ်ကူးချိန်လုံးစိတ်ကူးနေတာတခါတည်းအဲ့တော့ဒရာတရားရှိတဲ့ပုံကိုယ်လေးဘုဒ္ဓိစရိုက်ဆိုတာကတော့ဒီဖျားတရားတန်ခါကိုအမတန်ယုံကြည်တဲ့ပုံကိုယ်လေးပေါ့အဲ့ဒါကတော့မိမိဆက်ကိုမိမိကြည့်ပြီးတော့တင့်တော်တဲ့ကမ္မထောင်းလှုပ်သွားပါတဲ့ဒါလေးကတော့ဒီစရိုက်ကတော့ကျွန်တော်တို့ကိုယ်တိုင်ကလည်းပဲကိုယ့်ဆက်တောင်မှကိုယ်ဘာမှတခါကြမသိဘူးအဲ့တော့တခါကြီးကြလို့ရှိရင်အဲ့တော့တရားအထုတ်တယ်ဆိုတော့လည်းပဲ common ဖြစ်တဲ့အာနာပါနပဲကျွန်တော်ကလုပ်ကြရပါတယ်အဲ့တော့လုပ်တဲ့အခါကျတော့ကျွန်တော်တို့ဘာပဲဖြစ်ဖြစ်တရားအထုတ်တော့မယ်လေတရားအထုတ်တော့ဒီပုံလေးကဓမ္မမိတ်ဆိုဒီနေ့ရထားပါပြီအဲ့တော့ဟိုမှာအနီရောင်လေးတွေရှိတယ်ကျွန်တော်ပါလေဆိုတော့ဒီကနေပြီးတော့ကျွန်တော်စပြီးတော့တရားအထုတ်တော့မယ်တရားအထုတ်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ကဘာနည်းနဲ့ပဲပြောတာဒါက common ဖြစ်တဲ့ပုံလေးဆိုတော့ကျွန်တော်တို့ကအမှန်ကတော့တတိလေးပေါ့အပမာဒတရားဘာပဲလို့လို့ခဏိကတတိလေးရှိတယ်ဆိုတော့ကျွန်တော်တို့ဒီကနေပြီးစတဲ့ခါကျတော့ဒီဗုဒ္ဓဘာသာတရားတော်မှာကျွန်တော်တို့တရားအထုတ်တဲ့ခါကျရင်ဗမာစာမတက်လည်းရတယ်ပါဠိမတက်လည်းရတယ်ဗုဒ္ဓဘာသာမဟုတ်တာတော့မှသူကဗုဒ္ဓဘာသာကိုယုံကြည်ပြီးတော့တရားအထုတ်မယ်ဆိုလို့ရှိရင်ဤက
လူတိုင်းနဲ့ဆိုင်တဲ့ universal method ကဒီဥစ္စာလေတတိလေးပဲရှိဖို့ပဲကိုလုံနေတာလေးကိုအဝဲဖြစ်မယ်ဆိုလို့ရှိရင်ဒါတရားအထုတ်လို့ရပြီအဲ့တော့ဟိုပါဠိစာတွေတတ်ဖို့ပမာစာတတ်ဖို့လည်းမလိုပါဘူးမြတ်စွာဘုရားတရားဟိုသူခင်မှာလာတရားရပါတဲ့ပုံကိုတည်းလူမျိုးအမျိုးမျိုးဘာသာအမျိုးမျိုးဒါပေမဲ့မြတ်စွာဘုရားပေးလိုက်တဲ့တရားကိုသင်္ချာလုံမယ်ဆိုရင်ရတယ်ဆိုတော့ကျွန်တော်တို့ကလည်းအဲ့ဒီဤတိုင်းပဲအဲ့တော့ကျွန်တော်တို့ကဆိုပါတော့ကျွန်တော်တို့ကဗုဒ္ဓဘာသာအကြောင်းလဲဘာမှနားမလည်ဘူးကိုကိုတိုင်းကလည်းဗုဒ္ဓဘာသာမဟုတ်ဘူးလို့ pretend လုပ်တာကျွန်တော်တို့ကတော့ဒါပေမဲ့လို့ကတရားအထုတ်ခြင်းနဲ့ဆိုတဲ့စိတ်ကလေးနဲ့တရားအထုတ်တော့မယ်ဆိုရင်ဒီနည်းကဒါ common အဲ့တော့လူမျိုးမွေးဘာသာမွေးအသားအရောင်မွေးလုံနိုင်တဲ့တရားနည်းကတရားလေအဲ့တော့ကျွန်တော်ကတတိလေးရှိဖို့ပဲကိုဘာလို့လုံတဲ့ဟာလေးကိုအပ္ပဝါဒခဏိကတတိလေးထားတဲ့အခါကျတော့ဘာကိုအာယုံရှုရမလဲဆိုလို့ရှိရင်ကျွန်တော်တို့ဟိုနေ့ကပြောခဲ့တယ်လက်ငါးကြောင့်ဒီမှာကပတာတာယုံငါးရှိတယ်တရားအတိုက်ဟိုငါးမျိုးတစ်ပြက်ကအခန်းငါးမျိုးကျွန်တော်တို့ကဒီနေ့မှာအာယုံ6ပါးယူထားတာနန်ဒီဟာရိယဝတ္ထုပါယူထားလို့အဲ့တော့ဒီကျွန်တော်တို့ဒီမှာသောတာရှိတယ်မြတ်စက္ကုရှိတယ်သောတာရှိတယ်ကာနာရှိတယ်ဇီဝရှိတယ်ကာယရှိတယ်ဟာရိယဝတ္ထုဆိုတော့အာယုံက6ပါးအနေနဲ့ကျွန်တော်ယူထားတယ်အဲ့တော့တရားအားစပြီးတော့အားထုတ်တော့မယ်ဆိုရင်ကျင့်ပုံချင်းကြီးကအနာပါဏရေဘာမှနားမလည်ဘူးဆိုပါတော့ပြောရမှာကကျွန်တော်ကကိုဘာပဲလှုပ်လှုပ်လှုပ်တဲ့ဟာလေးကိုတတိလေးကပ်ပြီးတော့စကျင်တာကဒီဥစ္စာကကျွန်တော်အင်္ဂလိပ်ကျမလဲရှင် mind and matter ဆိုတာဟောဒီဟာကရုပ်နဲ့ပတ်သက်တဲ့ကိစ္စတွေပဲဒါလေးကိုကိုင်ရင်ဆိုရင်လည်းဒါရုပ်ဝိတ္ထုပဲလေဒါရုပ်အဲ့ဒါစိတ်ကူးလိုက်တဲ့ဆိုလို့ရှင်ကျွန်တော်ကစိတ်အဲ့ဒါလေးကိုပဲစပြီးကျင့်ဘာမှမဖြစ်ဘူးဟောဒီဥစ္စာကဒါရုပ်သဘောဒါကတော့နံသဘောအဲ့လိုလုံရင်းလုံရင်းနဲ့တနေ့တနေ့ကိုကိုလို့တမရဟော analyze လုပ်လိုက်တယ်ဆိုလို့ရှိရင်တနေ့ကုန်လဲကုန်ရောအနှစ်ချုပ်လိုက်တဲ့ခါကျတော့ငါတို့လုံနေတာဒီတနေ့ကုန်ကတကယ်တမ်းကျတော့ mind and matter ရုပ်နဲ့နာမည်ရှိပါလားဆိုတာအဲ့ဒီဘက်ကတည်လာအဲ့တော့တည်လာတော့ပဲထပ်ခါကျွန်တော်ကကျင့်အဲ့ဒါကိုကျင့်လိုက်တဲ့ခါကျတော့တနည်းအားဖြင့်တော့ဗုဒ္ဓဘာသာတွေကိုပြောမယ်ဆိုလို့ရှိရင်ဗုဒ္ဓတံဗုဒ္ဓတော်ဝိပဿတိတဲ့အရှိကိုအရှိတိုင်းရှုပါတဲ့အရှိကိုအရှိတိုင်းရှုတယ်ဆိုတော့ကျွန်တော်တို့ကလုံနေတာတွေကရုပ်နဲ့နာမ်နဲ့ကိစ္စတွေပဲလေအဲ့တော့ object နဲ့ကျွန်တော်အာယုံနဲ့ဆိုတော့အဲ့ဒီဟာကိုပဲရှုပါတဲ့ဘုရားဗုဒ္ဓမြတ်စွာဘုရားတခါထပ်ပြောသေးတယ်ပိဿုပန်နိစ္စယန္တမန်တထာတထာဝိပဿတိတဲ့ကိုလုံနေတဲ့ပိဿုပန်တဲ့တယ်မှာလုံနေတဲ့တရားတွေကိုအာဒါတွေပါလားဆိုတော့အမှတ်တတိလေးနဲ့ထားပါတဲ့ဘုရားကနောက်ကမြတ်စွာဘုရားတရားပုဂ္ဂိုလ်ကိုသာဘာပြောလဲဆိုတော့ကိစ္ဆန်တော်ဝါကိစ္ဆန်တော်မိတိပဇာနာတိလမ်းလျှောက်လို့ရှင်လဲလမ်းလျှောက်တယ်လမ်းရင်လာတယ်သွားရင်သွားတယ်အရှိတိုးရင်ရှိတိုးတယ်အဲ့ဒါလေးတို့သိပါတဲ့ဆိုတော့အစရှိပြင်မြတ်စွာဘုရားလူပုဂ္ဂိုလ်တွေပေါ်မူတည်ပြီးတော့ပြောတာတနည်းအားဖြင့်တော့ဒီပါဠိစာကြောင်းတွေကိုအားလုံးပြန်ခြုံလိုက်မယ်ဆိုလို့ရှင်ဘာပဲလို့လို့ကတတိလေးကပ်ပြီးတော့ကိုလုံးနေရတယ်ကိုတိနေမယ်ဆိုရင်တဲ့ဒါပြီးတာပါပဲတဲ့အဲ့တော့ကျွန်တော်တို့ကစပြီးတော့ကျင့်တော့မယ်ဆိုလို့ရှိရင်တရားစကျင့်တော့မယ်ဆိုလို့ရှိရင်ဒီနေ့ကငါလုံနေတာဟာတမိတာဒီနေ့အဝါတဲ့အကုန်ထပ်အဲ့တော့ဒါယုတ်တဘောဒါနန်တဘောအဲ့ဒါလေးကိုပဲကြည့်ပါတဲ့အဲ့လိုကြည့်နေတဲ့အခါကျတော့ဘာဖြစ်လာလဲဆိုရင်တနေ့မဟုတ်နောက်တစ်ခါထပ်ကြည့်အဲ့လိုကြည့်လာတဲ့အခါမှာကျွန်တော်ကဘာတိလာလဲဆိုတော့ဒီအာယုံ6ပါးကိုကြည့်ခြင်းနဲ့စိတ်နဲ့နာနဲ့ခွဲလာတယ်ကွာကိုကဘာတိလာလဲဆိုရင်တနေ့တနေ့မှာရုပ်နဲ့နာနဲ့ကတွဲလို့ဘာမှမရှိဘူးတနေ့တနေ့မှာဒါကြီးပဲအဲ့တော့ကိုကတိနေတာကိုပဲထပ်ခါကျင့်တယ်အဲ့တော့အဲ့ဒါလေးကိုပဲဟာနာနဲ့ရုပ်တွေခွဲနေတော့ဘာဖြစ်မှာလဲဟာတိတ်အရေးကြီးတာပေါ့အခုကျွန်တော်တို့သင်နေတဲ့နာနဲ့ရုပ်တွေဆိုတာလာတော့မယ်ရုပ်ပိုင်းနေနာနဲ့တော့ဒါစေတသိက်လာတော့ဒါတွေကတင်ညာတိတယ်အဲ့ဒါတွေကတကယ်တမ်းကျတော့ knowledge ရရင်ရတွဲလို့ဘာမှအကျိုးမရှိတကယ်တမ်းပြောကြဆိုလို့ရှိရင်ဟိုအပရတီကလောက်တာကဒါရီမတိပဲနဲ့လည်းရတယ်လွယ်လွယ်လေးဩဒီနေ့ဖတ်လာကွာဟင်းချက်နေလို့ဆိုရှင်လည်းဟဲ့လားတကွာကြီးလေးရှိနေတာရုပ်ပဲတကွာကြီးလေးရှိနေတဲ့ငါရေတောက်ချင်နေဆိုဩရေတောက်ချင်တဲ့စိတ်ကလေးဖြစ်လာတယ်နန်သဘောလေးကိုကွာတိလိုက်ဩငါရေဒီမှာတကွာကြီးရှိနေတာရုပ်တရားငါဟိုမှာရေတောက်ချင်နေဆိုတော့အဲ့ဒါလေးရုပ်နဲ့နန်းနဲ့ပဲဒါလေးပဲခွဲနေအဲ့တော့တနေ့ခွဲလဲဒီလိုဆိုတော့နောက်ဆုံးတပတ်ကြာတစ်လကြာတဲ့ခါကျတော့ကွာတိလိုက်လောကကြီးမှာရုပ်နဲ့နာမ်နဲ့ကတွဲလို့ဘာမှမရှိဘူးဆိုတော့တိလာပြီဆိုရင်တဲ့အဲ့ဒါလက်တွေ့အဖြစ်နာမရူပပြိစေတာညာနာမ်နဲ့ရုပ်နဲ့ကိုအလိုလိုကိုယ့်ဟာကိုဆရာမပါဘဲနဲ့တိတာကိုပြောတာကျွန်တော်တို့ကဒါသင်ပြီးတော့မှစာအုပ်တွေဖတ်ပြီးတော့မှဆရာတွေကပြောလို့တိတာဒီဟာတွေကတရားအထွတ်တဲ့ခါမှာတိတ်ပြီးတော့ကအတုံးမကြောက် knowledge ရရုံပဲရှိတာ
အဲ့တော့တကယ်တရားအထုတ်တဲ့ခါကျရင်ဒါတွေမရှိတဲ့ပုဂ္ဂိုလ်လည်းတရားအထုတ်လို့ရတယ်ဗုဒ္ဓဘာသာအဲ့လောက်လွယ်တာအဲ့တော့ဒီနည်းနဲ့ကျွန်တော်ကကျင့်တဲ့ခါကျတော့ယုတ်တိဏ္ဍေကိုတိလာပြီဆိုရင်နာမရူပပြိစေတဉာဏ်ကိုရလာပြီဆိုတာကယုတ်တိဏ္ဍေဟာဒီကျွန်တော်တို့ဘာပဲလုပ်လို့တဏီကုံဟာယုတ်နဲ့နန်နဲ့ကလွဲလို့ဘယ်သူမှမရှိဘူးဆိုတာသူကိုယ်တိုင်ကိုတခါတည်းတေချာပေါက်တိသွားတာတယောက်ကလာပြီးတော့မဟုတ်ပါဘူးခင်ဗျားမှားပါတယ်ခင်ဗျားကိုကျွန်တော်ပတ်စံတော့ပေးပါမယ်ခင်ဗျားယူဆောက်ကိုရှော့ပါဆိုရင်အရှော့မခံဘူးမဟုတ်ဘူးယုတ်နဲ့နန်နဲ့ပဲရှိတယ်အဲ့ဒီလိုခိုင်ခိုင်မာမာတိသွားတဲ့အခြေအနေရောက်ပြီဆိုရင်ကျွန်တော်ကနာမရူပပြိစ္ဆာနန်နဲ့ယုတ်ကိုပြိစ္ဆာခွဲခွဲခြားခြားကိုကတိသွားပြီတိသွားတဲ့အခါကျတော့ကျွန်တော်ကဒီမှာလာပြီအဲ့တော့နံပါတ်1ကနံပါတ်1ကအနီရောင်လေးဒါဆပြီးတော့ကျင့်တယ်ခဏကအမြဲတမ်းဗာပဲလို့ရုပ်နေနေနဲ့ခွက်ခွက်ပြီးတော့ကျင့်နေကျင့်နေတဖြည်းဖြည်းရုပ်တွေနံနေပဲရှိပါလားဆိုပြီးလာတယ်အဝါရောင်လေးရောက်တယ်နံပါတ်2ကပြိစေတဉဏ်ရောက်လာရောက်လာတဲ့အခါသူကသွားတာဒီလိုသွားတာလေဟောတော့အာယုံ6ပါးကိုကျွန်တော်ရုပ်နေနံနဲ့ကိုပဲတတိလေးနဲ့ပဲကျွန်တော်ကပ်ပြီးတော့ရှုနေတယ်ဘာမှကျွန်တော်အနေဆဒုက္ခတွေဘာမှမလုံးတော့ဘူးအဲ့တော့လုံရင်လုံနေပြတဲ့အခါကျတော့ဒါအတိဝါတာတဲ့စာသီးမဟုတ်ပါဘူးတဲ့တင်နန်းနေတက်လို့တိတာမဟုတ်ပါဘူးသူသဘောနဲ့သူတည်သွားတာပါတဲ့။အဲသင်္ခါရတရားဆိုတဲ့သဘာဝလက္ခဏာ။သင်္ခါရတရားဆိုတာကသဘာဝလက္ခဏာဆိုတော့လောကကြီးမှာယုတ်နဲ့နံနဲ့ပဲရှိပါလားဆိုတာ။ယုတ်နဲ့နံနဲ့သာရှိ၏တဲ့အခြားမရှိဘူးတဲ့။အဲ့ဒါဘယ်သူမှကိုယ်လာပြီးတော့ပြောစရာမလိုတော့ကိုယ့်အကူတည်သွား။အဲလိုတည်လာပြီဆိုရင်တဲ့နာမရူပပြိစ္ဆာညာကိုရောက်တယ်လို့ဆိုနိုင်ပါတယ်တဲ့။ဆိုတော့အဲ့ရနေကျွန်တော်ကအဲလိုရောက်ပြီဆိုတော့ကျွန်တော်ကဘာဖြစ်တယ်လဲဆိုလို့ရှိရင်သူရနာမရူပပစ္စံဉာဏ်ပြီလို့ရှိရင်ကျွန်တော်တော့နောက်တစ်ခုကလာတော့ဘာလာမလဲဆိုလို့ရှိရင်သူကပစ္စယပိကဉာဏ်ဆိုတာလေနံပါတ်3ကအပြာရောင်လေးအဲ့တော့ပစ္စယဆိုတာအကြောင်းတရားအကျိုးတရားတွေပိကဆိုတာကတင်းစီးလိုက်တာအဲ့တော့လုံးဒါလေးကိုပဲနန်းနဲ့ယုံနဲ့ပဲကျွန်တော်ကချင့်နေချင့်နေချင့်နေတဲ့အခါကျတော့တခါတလေကြရင်ဟဟလာကိုကမှထမင်းချက်နေတယ်သကွားသီးတွေလှီးနေတယ်ရေတောက်ချင်တဲ့ရေငတ်တဲ့စိတ်ကလေးပေါက်လာပြီဆိုရေငတ်ချင်ရေတောက်ချင်တဲ့စိတ်ကလေးပေါက်လာပြီဆိုတော့ကိုတတိထားမိလိုက်တယ်ဘောကိုကျင့်နေတာဟုတ်ဩငါရေတောက်ချင်တဲ့စိတ်ကလေးပေါက်လာပြီဆိုတော့ရေကိုသွားတောက်လိုက်တယ်အဲ့ဒီမှာကိုကဘာသိလဲဆိုတော့ရေတောက်ချင်လို့ငါရေသွားတောက်တာအကြောင်းတရားလေးကိုကရင့်မိသွားတယ်အကြောင်းတရားလေးကိုတိသွားတယ်တခါတလေကြလို့ရှိရင်ဟလာရင်းချက်နေတဲ့ကြောကုန်းကရတဲ့အခါကျတော့ကြောကုန်းကိုကုတ်ချင်တဲ့စိတ်ကလေးပေါက်လာတဲ့အခါကြောကုန်းဩငါကြောကုန်းကရတဲ့စိတ်ကလေးတိရနှမောင်းကိုငါတိလိုက်ပြောင်းငါကုတ်လိုက်တယ်ဆိုတော့တခါတရံကျရင်နန်းဥဆောင်တဲ့ယုတ်ကနေလိုက်လုတယ်တခါတလေယုတ်ကဥဆောင်ပြီးတော့မှနန်းကတိတာလည်းရှိတယ်တကွာတိလိနဲ့ပြဆိုမတော်ဆက်လက်ကိုဓာတ်ထိသွားတဲ့အခါကျတော့ယုတ်ကစားဖြစ်ပြီးတော့မှနန်းနာသွားတယ်ဆိုတိတယ်ဆိုတော့ကိုကတိလာတခါတရံကျရင်ယုတ်ကဥဆောင်လို့နန်ကလိုက်တည်ရတယ်တခါတခါကျရင်နန်ကဥဆောင်လို့ယုတ်ကလိုက်တည်ရတယ်ဆိုရယ်နန်နဲ့ယုတ်တို့ရဲ့အကြောင်းတရားအကျိုးတရားဆက်သွယ်မှုကိုသူကသိသွားပြီဆိုရင်တဲ့အဲ့ဒါကပစ္စယပေကဉဏ်အကြောင်းတရားအကျိုးတရားအဲ့တော့ဘာလို့ဒီလိုသိသွားပြီဆိုတဲ့အခါကျတော့ဟုတ်ပါပြီအဲ့တော့သိလာပြီဆိုလို့ရှိရင်အကြောင်းကြောင့်အကျိုးဖြစ်လာတယ်ဆိုကျွန်တော်ကသိသွားပြီဒီယုတ်နံတွေဟာအချင်းချင်းတခုနဲ့တခုအကြောင်းအကျိုးတခါတလေကြရင်နာကဥဆောင်တဲ့တခါလေယောကဥဆောင်တဲ့အဲ့ဒါကိုတိဝဲတဲ့ခါကျရင်အဲ့ဒါကိုပြစ္ဆာပေးကညံလို့ခေါ်ပါတယ်တဲ့အဲ့ဒါကိုကျွန်တော်ကအပေါ်မှာအပြာရောင်လေးနဲ့ကျွန်တော်ပြထားတယ်လေအဲ့တော့အပြာရောင်လေးနဲ့ပြထားတော့အခုနကျွန်တော်ကခဏိကတနည်းရည်ရောကျွန်တော်ကနာမရူပပြိစ္ဆာညံကိုရောက်လာတယ်ဒီညံရောက်လာတဲ့အခါမှာတချို့ကတရားအထုတ်တဲ့အခါမှာအော်ငါရှေ့ကညံစင်းနေတက်ရမှာဆိုတော့သူကဒီကနေပြီးတော့ဒီလိုသွားတယ်နှမ်းမဟုတ်ဘူးတရားအထုတ်တယ်ဆိုတာပြောထားတာကဘုဒ္ဓတံဘုဒ္ဓတော်ဝိပဿနာဆိုတာအာယုံ6ပါးကိုရှုဖို့ကလွယ်လို့ဘာမှမရှိပါဘူးအဲ့တော့နာမရူပပြိစ္ဆာညာရောက်ပြီဆိုလို့ရှိရင်ယုံနဲ့နံဝဲပြန်ရှုရတယ်ခင်ဗျာဟာအရင်ကလိုရင်းအကြောင်းတရားအကျိုးတရားတွေသိလာပြီဆိုလို့ရှိရင်ပြိစ္ဆာပိကံညာကိုရောက်လာပြီကိုယ့်အကိုသိလာတယ်ဘာပဲဖြစ်ဖြစ်ယုတ်တိဏ္ဍနေအကြောင်းတရားအကျိုးတရားဆိုတော့ကျွန်တော်ကယုံနံတွေကိုရှုပေမဲ့လို့ at the back of our mind ကျွန်တော်ရဲ့စိတ်ထဲမှာခံယူထားတာโอ้ยุคเนนันเนี่ยหาอาจารย์เตียอาจารย์เตียเสร็จสรรค์ได้ป่ะล่ะสรอกอะคุณน่ะซะပြီးတော့ชูตรงอ่ะยุคเตนันนี่ပဲตัตตะดาပဲยุคดานันดาก็คว่นน่ะอะคุณจ้ะတော့อศีอ่ะเมี่ยนถ่าพี่อ๋อยุคเตนันเนี่ยอะชิงชิงอเปญหลันอาจารย์เตียอาจารย์เตียเนี่ยเสร็จตนได้ป่ะล่ะสรเลยเอริอติญญานเนี่ยอ้งนอกแกอนอกมาคุณน่ะยุคเตนันเนี่ยอนอกมากัดပြီးတော့ไล่ล่ะพี่เอราจองเบอศีกูပဲยอกๆๆๆเจอเราอกုံลงยุคเนนันโอ้เว้ยเปลี่ยนๆပြီးတော့ลาเลยအဲ့တော့ပြည့်စုံပိကညာကိုရောက်လာပြီးအကြောင်းတရားအကျိုးတရားတွေကြည့်ပြီဆိုလို့ရှိရင်ရှေ့ဆက်ပြီးတော့သွားဖို့ညာစင်တွေတက်ဖို့ဘာမှအ
အထွေထူးပင်ပန်းခံနေတဲ့ယုံနဲ့နာကိုပဲပြန်ရှုလာဒီကိုပြန်လာယုံနဲ့နာနဲ့ဘာဆိုသူကပြောတာဗုဒ္ဓတံဗုဒ္ဓတို့ပိဿုပ္ပနိသယန္တမံတထာတဆိုတော့ပိဿုပ္ပမှာဖြစ်တဲ့ဟာတွေကဝိပဿနာရှုပဲအာယုန်နေကြီးပဲဒါကိုပဲရှုရမယ်အရှုလိုက်တဲ့အခါကျတော့ကျွန်တော်တို့ဟောတပိဿဗေကညာဖြစ်လာပြီဆိုတော့ဟုတ်ပြီအဲ့ဒီကနေတခါပြန်ပြီးဒီယုတ်တိနံတွေပဲပြန်ရှုတော့ဒါမှမဟုတ်အဲ့ဒီရှုတဲ့အချိန်ကြလို့ရှိရင်ယုတ်တိနံတွေဟာတစ်ခုနဲ့တစ်ခုအကြောင်းကျိုးဆက်ဆက်ပြီးတော့ဖြစ်နေပါလားဆိုတဲ့အတိတရားလေးကနောက်ကနေအရေးတစ်ခွဲလိုက်နေပြီနံယုတ်ကိုရှုနေပေမဲ့အဲ့ဒီ knowledge ဟာအများနဲ့နောက်ကနေလိုက်လိုက်တော့ကထပ်ပြီးတော့ကျွန်တော်ကဆက်ပြီးတော့ရှုတယ်ရှုတဲ့အခါကျတော့နံပါတ်၄ကိုကျွန်တော်ရောက်လာပြီရောက်လာတဲ့အခါကျတော့ကိုကဘာသိလဲဆိုလို့ရှင်ယုတ်တရားအခုဒီမှာရားနေတာနဲ့ရားနေတာလေးကိုကုတ်နေတယ်ကုတ်နေရင်လည်းဖြတ်ခနဲ့ဆိုကြတယ်ဒူးကောင်ကလည်းနားလိုက်တယ်ဆိုစိတ်ကတရားပြောက်ပြီးတော့ဟိုရောက်သွားတာဒီမှာခဏလေးကတော့ရားနေတာကုတ်နေတာပဲတို့ရတွင်ဒီဟာလေးကအာယုံကဟိုတနေရာကထင်ရှားလို့သူ့စီရောက်သွားရင်ပထမရှိတဲ့အာယုံကလုံးဝမရှိတဲ့လောက်ကိုပျောက်သွားတယ်ဆိုကိုသိသွားပြီโอ้ဒီမှာဖြစ်တဲ့အာယုံဟာတခုပေါ်လာပြီးရင်သူကခဏလေးပဲတည်တာနောက်အာယုံကရောက်လာပြီးဆိုရင်အဲ့ဒီကိုရောက်သွားပြန်အဲ့ဒီဒူအောင်နာတာနေပြီးတော့တခါတမျိုးစိတ်ကစိတ်ကူးအာငါတော့ဒီနေ့ဟလာဟိုနောက်ဖေး channel ထွက်ပြီးတော့ငါအပင်နေဆိုင်ရောစိတ်ကရောက်သွားရင်ဟောအခုကဒူအောင်နာတာဖျောက်သွားပြီးတော့ဟိုရောက်သွားစိတ်ကအဲ့လိုသွားနေတဲ့အခါကြတော့ကျွန်တော်ကသိတယ်ရုပ်ဉာဏ်နေဟာခဏတစ်ဖြုတ်ပဲတည်ပါလားဆိုတဲ့အနေစာသဘောလေးကိုသိလာအဲ့ဒါကလည်းဆရာတင်တာမဟုတ်ကိုယ့်အကူသိမှာအဲ့လိုသိလာတဲ့အခါကျတော့ကျွန်တော်တို့ကဒီမှာဘာဖြစ်လဲဆိုလို့ရှိရင်เนาะတာမညာလက္ခဏာဆိုတာအနေစာခဏလေးပဲတည်တယ်ခဏလေးတည်လို့ငါအကယ်လို့များဒီအာယုံလေးကကောင်းနေတဲ့အာယုံလေးကကြာကြာလေးတည်အောင်တော့ငါအကြာကြီးစူးစမ်းပြီးတော့ထားကြည့်မယ်ဆိုတော့ဟာလာကိုယ်လှုပ်ဆောင်လို့ရမလားကျွန်တော်ကအားထုတ်တဲ့ခါမှာလှုပ်လို့မရတော့ကျွန်တော်အနတ္တလက္ခဏာကိုသိဟောအနတ္တလက္ခဏာကလည်းမတူတာကိုကမတည်မြဲဘူးကိုကလည်းဘာမှလုံးမရဘူးတကယ်တော့တကယ်တန်းဆိုလို့ရှိရင်ရုပ်ဉာဏ်တွေရဲ့ပြုလုံးတမျောက်ကိုငါလိုက်ပြီးတော့လုံနေရပါလားဆိုတဲ့သဘောကိုကြည့်တော့ဒုက္ခကိုလည်းကြည့်အဲ့တော့တခါတရံကြလို့ရှိရင်အနေဆာကိုတချို့ကအရင်သိတယ်တချို့ကဒုက္ခကိုအရင်သိတယ်ဒုက္ခတချို့ကအနတ္တကိုသိစားမရှိဘူးတခုကိုသိရင်ဉာဏ်သာလည်းအလိုလိုတဖြည်းဖြည်းတဖြည်းဖြည်းသိလာပါလေတဲ့အဲ့တော့ကျွန်တော်ကသုံးခုစလုံးကိုဗျိုင်းလို့သိဖို့မလိုဘူးအနေဆာဒုက္ခအနတ္တကိုလက္ခဏာတဘာဘာကိုဉာဏ်မှထင်လာပြီးကတူအားမှလာပြီးတင်တာမဟုတ်ဘူးဒါရုပ်တင်တာနေရခဏတစ်ဖြုတ်ပဲတည်တတ်တယ်အဲ့ဒါကိုငါကိုယ်တိုင်လုံးလို့မရဘူးသူ့သဘောသူစောင်းနေတယ်အဲ့တော့ဘာဒီများငါဒီရုပ်တင်တာနေမှာဟို attach ဖြစ်နေစရာလိုတယ်လဲဆိုတော့အနေဆာတုတ်ကအနတ္တလက္ခဏာတပါးပါးကိုကျွန်တော်ကမြင်လာပြီဆိုလို့ရှိရင်တဲ့အဲ့ဒါတမာတဏ္ဏဉာဏ်ဖြစ်ပါပြီတဲ့အဲ့တော့တမာတဏ္ဏဉာဏ်ကိုဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်ကနောက်တစ်ဆင့်တက်ရတော့မလဲနောက်တစ်ဆင့်တက်တော့လဲပဲအခုနောက်ပုံနှမ်းမှာပြထားနေတယ်ဟုတ်ယုတ်ကိုနာဝဲပြန်လာတယ်အဲ့ဒါကိုပဲရှုတာအဲ့ဒါကိုပြန်ရှုတဲ့အခါကျတော့ဒီတခါရှုတဲ့အခါကျတော့ယုတ်ဉာဏ်ကအခုနောက်တော့အကြောင်းတရားအကျိုးတည်းနဲ့ဆက်ဆံနေဆိုတဲ့ knowledge ရဲ့နောက်ခံလေးနဲ့အဲ့ဒါကိုရှုတယ်ဒီတခါကျတော့ယုတ်ဉာဏ်တွေဟာမတည်မြဲတဲ့သဘောအနေဆာသဘောကိုလို့လို့မရဘူးဆိုတဲ့အနတ္တသဘောသူ့သဘောသူ့ဆောင်နေဆိုတော့ဘာမှနှိမ့်သက်ရှာမရှိတဲ့ဒုက္ခသဘောလေးကနောက်ခံအနေနဲ့ knowledge ရပါလာအဲ့ဒီနောက်ခံသဘောလေးနဲ့ပဲယုတ်ဉာဏ်တွေကိုပြန်ပြီးတော့ရှုတဲ့အခါမှာကွာဘာတိလာလဲဆိုတော့တဲ့ယုတ်ဉာဏ်နေဝဲပြန်ရှုတယ်ယုတ်ဉာဏ်နေဟာဖြစ်ပြီးလို့ရှင်ဖြစ်တယ်ဆိုတော့တိတယ်တဲ့ဥပတိပင်ပေါ့ဉာဏ်မှမြင်လာတယ်ဖြစ်တယ်တိတယ်ဖြစ်တယ်တိတယ်ပြတ်တယ်အဲ့ဒါလေးကကိုယ့်ဟာကိုယ်သဘောပေါက်ပါတယ်အဲ့တော့ဘာမဆိုခဏတော့တိတယ်ခဏတော့ဖြစ်တယ်ခဏတိတယ်ပြီးတော့ခဏလေးပြတ်သွားတယ်ဆိုတဲ့အပြည့်သဘောပေါ့အဲ့တော့အပြည့်သဘောအဲ့ဒါလေးကိုကျွန်တော်တို့ကဘာလဲဆိုတော့တခါတခါကြာလို့ရှင်ကျွန်တော်တို့ shopping တွေသွားတယ်မလား shopping သွားလို့ရှင် supermarket တွေရှိတယ်လေကျွန်တော်အရင်ကလည်းကျွန်တော်ပြောခဲ့တယ်ကျွန်တော် supermarket မှာ Esther ဆိုတော့ရှိတယ်လေ Esther အဲ့ဒါလေးကကျွန်တော်တို့အမှန်တကယ်တန်းကြတော့ကျွန်တော်တို့ဝိပဿနာရှုဖို့တတိပေးနေတာ Esther ဆိုတာက arising ကျွန်တော်ကဥပတ်ပေါ့ရုပ်ဉာဏ်နေရာစပြီးတော့ဖြစ်လာတယ် arising နောက်ပြီးတော့ဒီမှာ S ဆိုတာ stay အဲ့ဒါကထီပေါ့ဒါအဲ့တော့ဒီအားကကျွန်တော်ဥပ္ပတ်စဖြစ်တဲ့ stay ဆိုတာ t တည်နေတယ်နောက်ပြီးတော့ကျွန်တော်တို့က disappear ပျောက်သွားတယ် disappear အဲ့တော့ဒါဘင်ပေါ့အဲ့တော့ Esther supermarket ကိုမြင်နိုင်ကိုကတည်နေပြီအဲခဏဖြစ်လာတယ်တည်တယ်နောက်ပြတ်သွားတယ်ဒါကတော့ awareness တတိပေါ့ awareness အဲ့တော့အဲ့ဒါ
ဒီဟာလေးကရုပ်တည်နံနေဟာခဏတစ်ဖြုတ်တည်ပြီးတော့တရားပြတ်သွားတယ်ဆိုတော့အဲ့ဒီဟာကကျွန်တော်တို့တတိပေးနေတာပဲအဲ့ဒီရုပ်တည်နံနေဟာခဏတစ်ဖြုတ်ပဲတည်တယ်ခဏတစ်ဖြုတ်လေးခဏလေးပြတ်သွားတယ်နောက်တစ်ခါပြန်ဖြစ်တယ်အတိတ်တွေဖြစ်တယ်ဥပါဖြစ်တယ်နောက်တစ်ခါခဏတည်တယ်ပြတ်ဒီလိုပဲသွားနေပါလားဆိုတာကိုဆရာမတင်ပဲနဲ့သိလာပြီဆိုလို့ရှိရင်တဲ့ဥဒိယပြညာကိုရောက်တယ်လို့ခေါ်ပါတယ်ဥဒိယဆိုတော့ဖြစ်တယ်ဘယဆိုတော့ပြတ်တာဖြစ်နေအပြတ်ကိုပဲမြင်လာတယ်ဆိုလို့ရှိရင်တဲ့အဲ့ဒီအဆင့်ကိုရောက်ပြီဆိုလို့ရှိရင်တဲ့ကျွန်တော်တော့တောတာပံအငယ်စားလို့ခေါ်ပါတယ်တဲ့ဆုလာတောတာပံလေအဲ့တော့ဟိုဥစ္စာကျွန်တော်တို့ညစွာဘုရားဖြစ်ပြီးတော့ဒီမက်ဆေ့ချ်တရားဟောတဲ့ခါမှာပင်စွဲကငါးယူကိုစပြီးတော့တရားဟောတဲ့ခါကျတော့ပင်စွဲကငါးယူထဲမှာကွန်တင်ညာပထမအဆုံးတောတာပံဖြစ်သွားတာလေကွန်တင်ညာတောတာပံဖြစ်တာကသူကဘာလဲဆိုတော့သူကဥစ္စာရှိတယ်စာအုပ်ထဲမှာရဒါလေးကျွန်တော်ဖျက်လို့ရပြီနော်အဲ့ဒါလေးကတိတ်အရေးကြီးတယ်ကျွန်တော်အများတန်းကျွန်တော်ကောင်းစင်တာသွားလို့အစမြင်ဟောဒါငါ့ကိုသတိပေးနေတာပါလားအရာရာဟာဘာမဆိုဥပ္ပချီပင်ပဲရှိတယ်ဆိုတာလေးကိုသတိရမှာပေါ့အဲ့တော့ကိုကဒါလေးကိုကို knowledge ရတာကိုအများတန်းသတိပေးတဲ့သဘောပေါ့အဲ့ဒါကကျွန်တော်တို့ရှင်ကွန်တညာသောတာပန်ဖြစ်တာအဲ့ဒီဟာနဲ့ဖြစ်ပါလေ။ယံကင်စီသမုဒိယဓမ္မံတပ္ပတံနိရောဓဓမ္မံတိမြတ်စွာဘုရားတရားဟောနေတဲ့အခါမှာပင်စဝိ၅ခုထဲမှာသူကပထမအဦးဆုံးမြတ်စွာဘုရားပြောနေတာကိုနားထောင်နေတဲ့အခါကျတော့ယံကင်စီသမုဒိယဓမ္မံအာလုံသောတရားတွေဟာအကြောင်းတရားကိုဖြစ်ပေါ်၍လာကြတယ်ယံကင်စီသမုဒိယဓမ္မံအဲ့ဒီအားလုံးသောတရားတွေလည်းချုပ်တဲ့သဘောရှိပါလားဆိုတော့အရှင်ကွန်တညာကသိပါတော့အဲ့တော့ဒါပါလဲဆိုတော့ဥဒိယပြညာကိုပြောနေတာလေအဲ့တော့သမုဒိယဆိုတာဖြစ်လာတယ်အကြောင်းတရားတွေဒီစာတွေတရားတွေအကုန်လုံးဖြစ်လာတယ်ဆိုတော့ကဒါကျွန်တော်တို့ဥဒိယပြညာကိုသူကသိသွားတာတပ္ပရနိရောဓဓမ္မန္တိဆိုတော့အားလုံးသောဒီတပ္ပရတရားတွေကနိရောဓချုပ်ငင်းခြင်းသဘောရှိတယ်ဆိုတော့သူကဘာသိလဲဆိုတော့အမှန်တိုင်းရှင်းလိုက်လို့ရှင်အချုပ်ကတော့ဥဒိယပြညာကိုသိသွားလို့မြတ်စွာဘုရားကကွန်တင်ညာတော့သောတာပန်ဖြစ်ပြီလို့ပြောလိုက်တာလေအဲ့တော့အရှင်ကွန်တင်ညာဒီဟာလေးနဲ့ဆိုတော့အဲ့တော့ဥရိယပြညာကိုဖြစ်ပြီဆိုတော့မဟာသောတာပန်ဖြစ်တာအဲ့တော့ကျွန်တော်တို့ကဒီမှာရုပ်တည်နံနေဟာသူ့အကြောင်းတရားနဲ့သူဖြစ်ပြီးတော့ခဏတည်တယ်ပြီးတော့ပြတ်သွားတယ်ဆိုတဲ့ဟာလေးကိုအရေးအယောင်လေးမြင်လိုက်ပြီဆိုရင်တော့ကျွန်တော်တို့ကသုလသောတာပန်ဖြစ်သွားတယ်အဲ့ဒီသုလသောတာပန်ဖြစ်ဖို့ဆိုတာလေဒီစာလေးသင်လို့သိတာမဟုတ်ဘူးကိုယ့်ဟာကိုအခုနကျွန်တော်ပြောပါလားဗုဒ္ဓဘာသာမဟုတ်တာတော့ဗမာစကားမတတ်တာတော့သူ့ဘာသူနီးပေးလိုက်လို့အဲ့လိုသိရင်သူ့သဘောနဲ့သူဆောင်ပြီးတော့သူကတေချာဘောက်ပြောတော့မှာဘာပဲဖြစ်ဖြစ်အကုန်လုံးကခဏတစ်ဖြုတ်ပဲတည်တာပါပဲတည်ပြီးရင်ပြတ်တာပါပဲဆိုတော့တည်သွားပြီဆိုရင်အဲ့ဒီပုံကိုဒီသုလသောတာပန်ရောက်တယ်လို့ခေါ်တယ်အဲ့တော့အဲ့ဒီသုလသောတာပန်ဖြစ်တဲ့ဆိုတာကအခုဒီအရှင်ကွန်တင်ညာလို့အရှင်ကွန်တင်ညာဒီဟာလေးနဲ့ညာလည်းပွင့်သွားတော့သူကသောတာပန်ဖြစ်သွားအဲ့တော့ကျွန်တော်တို့ကအဲ့လောက်ထိအောင်မဟာသောတာပန်မဖြစ်တာတော့မှယုံဏတရားတွေဟာဒီလိုခဏတည်ပြီးတော့ခဏပြတ်သွားပါလားဆိုတဲ့ဟာလေးကိုအရေးအယောင်သဘောလေးကိုကိုယ့်အကူသဘောပေါက်သွားပြီဆိုရင်အဲ့ဒါသုလသောတာပန်ဖြစ်သွားသုလသောတာပန်ဖြစ်ပြီဆိုဒီဘဝကတည်လို့ရှိရင်လူဘဝကိုပြန်ရောက်ကိုရောက်လူဘဝပြန်ရောက်တဲ့အခါကျတော့ဘုရားသာသနာတော်မှာလူပြန်ဖြစ်ပြီဆိုရင်ကျွန်တော်တို့ကအခုလုပ်လာခဲ့တဲ့ဒါနသီလကုသိုလ်ဘာဝနာတွေအရှိန်ကြောင့်ဗုဒ္ဓဘာသာကိုပြန်ကရောက်ကိုလာမှာမတော်လို့သူများပိုက်ထဲကိုရောက်သွားလို့ရှိရင်လည်းပဲဒီဘက်ကိုပြန်ရောက်လာတာပဲဘာမှစိတ်ကူကြမလို့အဲ့ဒါကြောင့်ဒီဘဝတစ်ခုကကျွန်တော်တို့ကဒီနေ့တည်မလားနောက်နေ့တည်မလားဆိုတော့မသိဘူးလေအဲ့တော့ကျွန်တော်တို့လက်တွေပဲဟဲ့လားကျွန်တော်တို့မိတ်ဆွေဒီလိုဒီလိုပဲနေထိုင်မကောင်းဖြစ်တဲ့ခဏလေးနဲ့ပဲလဘဝတစ်ပါးကိုကျွန်တော်တို့ပြောင်းလဲသွားကြအဲ့တော့ဒီဥစ္စာကျွန်တော်တို့ကဘယ်နေ့ကျွန်တော်တို့စီကိုရောက်လာမလဲဆိုတော့လည်းမသိဘူးတဲ့အဲ့တော့ကျွန်တော်တို့ကိုယ်တိုင်ကိုယ်ကလည်းပဲအဲ့တော့ဒါလေးကိုပြင်ဆင်ထားရမယ်ဆိုတော့ဟိုကတော့ကျွန်တော်ကပြောတဲ့အထက်မှာအဲ့တော့အဲ့ဒီလိုလေးက
ျွန်တော်တို့ကလုံနိုင်မယ်ဆိုလို့ရှိရင်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကအနည်းဆုံးစာသင်ရာကျိုးနှက်သွားပြီပေါ့အခုကျွန်တော်တို့သင်နေတာ knowledge တွေပဲတကယ်တမ်းကျတော့အဲ့ဒါကို apply လုပ်တတ်ဖို့ကစူလာတော်တာမှဖြစ်အောင်ဒီလိုတရားနည်းနဲ့ကျင့်ပြောကျင်တဲ့အတိတ်တွေကအခုတရားအထုတ်နေကြတဲ့ပုံစံကဘယ်အဆင့်ရောက်သွားပြီဆိုတော့ဟိုအဆင့်ကိုရောက်ဖို့အာဖြစ်တယ်ငါကတော့အခုတော့ဥတ္တရပြန်ဖြစ်တယ်ငါဟိုဘက်ကဆရာတော်တရားနဲ့ဟောတာလေအပြက်ကိုမြင်ဆိုတော့အပြက်ဒီအပြက်ဒီအဲ့ဒါကိုယ့်အတူတခါတည်းဒါယောဂဖြတ်တယ်ဖြတ်တယ်အဲ့ဒါကဟိုတဘာဝတရားကိုသူကဖန်ဆင်းပြီးတော့အပြက်ဒီအပြက်ဒီဆိုတော့ကိုယ့်အကို force to လုပ်ပြီးတော့တခါတည်းအဲ့ဒီကိုဟို brain wash လုပ်တယ်အဲ့လိုမလုပ်ရဘူးတရားအထုတ်ဆိုတက်တက်တက်တောင်တက်တာလေးနဲ့ဘာကိုပဲရှုရမလဲယုံနာသဘောကိုပဲပြန်ရှု။ဟိုဉာဏ်စင်တစ်ခုရောက်လာလို့ရှိရင်ဒီယုံနာကိုပဲပြန်ရှု။ဟိုနောက်တစ်ခုဉာဏ်စင်တက်လာတယ်ယုံနာကိုပဲပြန်ရှု။ရှုရင်ရှုရင်ရှုနေအလိုလိုသူ့ဟာသူဆက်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 ပြီးတော့တက်သွားတာကိုပြောတော့အဲ့တော့ကျွန်တော်တို့ကဒီဥရိယဗျာဉာဏ်လောက်ရောက်ပြီဆိုလို့ရှိရင်တဲ့အဲနည်းနည်းလေးစိတ်ချသွားပြီ။ဒါကိုပဲလေကြားလိုက်ခါကျတော့အဲ့ဒါဥရိယဗျာဉာဏ်တော့ဘင်္ဂဉာဏ်ဘယဉာဏ်အာဒီနောဉာဏ်နေဝိဒဉာဏ်မောစိတုကမနာပဋိသင်္ကာသင်္ကရုပကဉာဏ်အနုလောမေသောဂေါတရပုံပြီးတော့မဲ့ဖို့ကြတယ်ပြီးတော့ပြည့်စုံနေတယ်ဆိုဉာဏ်စဉ်16ပါးတည်းဟာဇာကျွန်တော်တို့ကစာချက်ပြီးတော့ပြောထားတယ်တကယ်တမ်းကျတော့ကိုကကိုသွားမယ် step တွေကဒီလိုလိုရှိပါလားဆိုဒီအတိုင်းသွားဟာကိုကျွန်တော်ကလုပ်ဖို့မလိုဘူးကျွန်တော်တို့လုပ်ရမယ့်အာယုံတစ်ခုကရုပ်တည်နံတည်ကဲ့သဘောကိုတိဖို့ပဲအရေးကြီးတာပါလို့အဲ့ဒါကိုကျွန်တော်ပြောပြခြင်းလို့အဲ့တော့ကျွန်တော်တို့ဒီဘောကတစ်ခုကိုကူးတဲ့အခါကျလို့ရှိရင်ဒီဟာလေးလက်ခံမရှိဘူးဆိုရင်တော့ကျွန်တော်တို့ဒီဘောကမှာအဲဗုဒ္ဓဘာသာဖြစ်ရကြောမနှက်ဘူးလေအဲ့တော့အဲ့ဒါလေးဖြစ်ဖို့ကတိတ်အရေးကြီးတဲ့အကြောင်းကျွန်တော်ကအဲ့ဒါလေးကိုကျွန်တော်ပြောချင်းလို့ပါအဲ့တော့နောက်တစ်ခုကအဲ့ဒီဓမ္မမိတ်ဆွေတို့ရှင်မှာကျွန်တော်တို့ဟိုးတခါတော့ကလည်းကျွန်တော်ပြောပါတယ်အဲ့ဒါကိလေသာတွေဘယ်လိုပယ်လဲဆိုတော့ဒါပါတော့တရားအထုတ်လိုက်တဲ့ခါမှာကျွန်တော်တို့ကဉာဏ်စင်တွေတက်သွားပြီဘောတဘူးရောက်ပြီမက်ဖို့ကြတော့မယ်ဆိုပါတော့ဒါတွေကကျွန်တော် theory နဲ့ပြောရတော့မှာအဲ့တော့ကျွန်တော်တို့ရဲ့ကိုယ်ခန္ဓာထဲမှာရှိတဲ့ကိလေသာတွေသုံးမျိုးခွဲလို့ရတယ်။အာတယဆိုတာအမတန်ကို solid ကြီးဖြစ်နေတယ်။နည်းနည်းလေးကြော့သွားတယ်ဆိုလို့ရှိရင်အစ္ဆာတယအလေလောက်။နောက်တစ်ခါအနုတယဆိုတော့ပြင်းပြင်းလေး။အဲ့တော့ကိလေသာတွေကိုဘယ်လိုပယ်သလဲဆိုတာကဒါက knowledge ပေါ့လေ။အဲ့တော့ဟိုတလောကလည်းကျွန်တော်အရင်ပြောသွားတယ်ကျွန်တော်ကပြားရည်လေးနဲ့ကျွန်တော်ကဥပမာပေးသွားတယ်။အဲ့တော့ကိလေသာတွေကိုဘယ်လိုပယ်လဲဆိုတော့ကသောတာပန်ဖြစ်လို့ရှိရင်ဝိသိကိစ္စနဲ့ဒိဋ္ဌိကပယ်ပါတယ်တဲ့။အနာဂံဖြစ်သွားလို့ရှိရင်ကာမပဋိကံအဲသူကဒေါသလည်းမရှိတော့ဘူးကျွန်တော်တို့ကာမပုံကိုပြန်လာခြင်းနဲ့စိတ်မရှိတော့သူကယူပပြမာတွေပဲဖြစ်ကြတယ်။အော်ယဟန္တာဖြစ်တဲ့အခါကျတော့ဘဝဆိုတာကိုလည်းမကန့်ကြည့်တော့ဘူးမာနဆိုတော့လည်းယဟန္တာဖြစ်မှကုန်တယ်ဌိနမိတ်တလည်းယဟန္တာဖြစ်မှကုန်တယ်လေးဝမောစတုတဲ့မောစတု၄ပါအဲဒါမောဟိနောအုဆိုတာပေါ့မောဟရဲ့နော်ကျွန်တော်တို့ကအာဟိရိကအနောတပပြီးတဲ့ခါကျဥဒိစ္စစိတ်တွေပြန်လာလေယဟန္တာဖြစ်မှကုန်တယ်ဒါထားတော့အဲ့တော့တဖြည်းဖြည်းတဖြည်းဖြည်းခုနကလိုကျင့်ရင်ကျင့်တယ်ကျွန်တော်တို့မှရှိလာတဲ့ကိလေသာတွေကတဖြည်းဖြည်းဖြည်းပါလာတယ်အဲ့ဒါကိုကျွန်တော်ကပြောချင်တယ်လေကျွန်တော်ပြားရည်ဥပမာလေးနဲ့ကျွန်တော်ပြောတာကဆိုပါတော့ကျွန်တော်တို့ကဒါကိလေသာတွေ present လုပ်တာပေါ့ကျွန်တော်တို့မှကကိလေသာရဒုနဲ့တန်နဲ့ရှိနေတဲ့အောက်ဆုံးမှာအနာကနဲ့နဲ့ရှိတယ်ဒါကတော့ကျွန်တော်တို့ပါခေါ်တယ်ပေါ်တာပန်တရာဂမကကိလေသာတွေကိုထပ်ပယ်တာမရှိတော့ကျွန်တော်သုံးဆင်မဲ့ထားတယ်လေကျွန်တော်ပုံနဲ့မှပြကြဒါကကျွန်တော်ပုရိသင်တွေမှာစပြီးတော့ဖြစ်တယ်သောတာမမှာပယ်ရမယ်အဲ့ဒါကိလေသာတွေတရာဂမထပ်ပြီးတော့ပယ်တာမရှိဘူးအနာဂမပယ်မယ်ယဟန္တာမှာပယ်တယ်ဆိုတဲ့သဘောကဘယ်သူပဲဖြစ်ဖြစ်ကျွန်တော်တရားအထွတ်တဲ့အခါကြာလို့ရှိရင်ကိလေသာတွေကတော့ရှိနေတာကိလေသာတွေရှိနေတော့ဒီကိလေသာတွေကနည်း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 သွားတယ်ဆိုတော့ကျင့်ကျင့်နေလို့နည်းနည်းသွားတယ်မေတ္တာကဏ္ဍကြတဲ့အချိန်ထိကကိလေသာရှိနေတယ်ကိလေသာရှိနေတော့ဆိုပါတော့ကျွန်တော်တို့ကအဲဒီမှာကိလေသာဒါဇွန်းနဲ့ခတ်ခတ်ပြီးတော့ထုတ်နေတယ်ကျွန်တော်တို့ကကိလေသာတွေကကြံနေသေးတာအဲ့တော့နောက်ဆုံးကြံနေတဲ့ကိလေသာကိုတစ်ခါတည်းအကုန်လုံးအပြတ်ထုတ်လိုက်တာကမက်ကတော့ထုတ်တယ်ဒါပေမဲ့လို့ပြားရည်ပလင်းထဲမှာအိမ်ရောက်လို့ရှိရင် test လုပ်ကြည့်ပြားရည်ကိုဘယ်ဇွန်းနဲ့ဘာနဲ့ခတ်ခတ်ခတ်လိုက်အမြင်လေးကကြံနေတယ်အဲ့ဒီအမြင်လေးကိုလက်ကလေးနဲ့ဖြတ်မှာနော်ဆိုအဲ့ဒီအမြင်လေးကတန်းလန်းတန်းလန်းကိုကပြားရည်ကိုတောက်တော့မစလားအဲ့ဇွန်းသွားလိုက်ရပါအဲ့ဒီအမြင်လေးကကြာမက်ကြတယ်ဆိုတာမက်ဖြတ်တယ်ဆိုတာအဲ့ဒီကိလေသာကိုအပြင်လေးဖြစ်နေတဲ့ကိလေသာအတန်းလေးကိုမက်ကနေဖြတ်ချတယ်ဒါကြောင့်လို့မက်ကတစ်ချိန်မဲကြဖို့လိုတယ်ဆိုတာကဘယ်လောက်ပဲသူ့မှာ solid ဖြစ်နေတဲ့အကုသိုလ်ကြီးကိုမက်ကတခါတည်းအကုန်လုံးကိုပယ်ချတာမဟုတ်ဘူးမက်ကြတယ်ဆိုတာသူကမြင်မြင်လေးခြံနေတဲ့အနုတ္တိယကိလေသာကိုသာမက်ကဖြတ်ချလိုက်တာဒါကြောင့်လို့မက်ကတစ်ချိန်ပဲကြာဖို့လိုတာ
ရောက်ကိဒီဒီလောကုတ္တရာတမဘာဖြစ်လို့မက်ကတစ်ချိန်မဲကြာဆိုတာအဲ့ဒီကြံနေတဲ့ကုသိုလ်တွေကနည်းနည်းလေးအမြင်လေးရှိလို့သူကတစ်ချိန်မဲကြာလိုက်လုံလောက်သွားပြီအဲ့ဒါကြောင့်မက်ကြာတယ်ဆိုတာဟာဒီမှာကြံနေတဲ့အမြင်ကလေးကိုမက်ကနေဖျက်ချလိုက်တဲ့ခါကျတော့ကိလေသာကုန်တော့သူကအရိယာဖြစ်သွားတယ်လို့ကျွန်တော်တို့ပြောတာကြီးအဲ့အဲ့ဒါပါပဲအဲ့တော့ဒီပုံလေးကကျွန်တော်ဟိုးတခါဟုတ်စားဒေါ်စိုးစိုးကတော့ကျွန်တော်ဖုန်းဆက်ပြီးတော့အဲ့ဒါလေးနည်းနည်းထပ်ပြီးတော့ရှင်းပြပါဦးနဲ့ဆိုတော့ကျွန်တော်တတိယနဲ့ဒီပုံလေးကိုကျွန်တော်ပြန်ထည့်လိုက်တာဒီမှာကျွန်တော်တို့ဇွန်လေးနဲ့အပေါ်ကနေခတ်တယ်ပြားရည်အမြင်တန်းလေးကကြံနေအဲ့ဒါလေးကိုဖြတ်ဖို့ကြတော့ကျွန်တော်တို့အိမ်မှာကျတော့လက်ကလေးနဲ့ဒါဖယ်လိုက်တာပေါ့ဒါမှပြားရည်လေးကအမြင်ပြတ်သွားတယ်အဲ့တော့လောကုတ္တရာနဲ့ပြောမယ်ဆိုလို့ရှင်တော့အဲ့ဒီကြံနေတဲ့အနုတ္တိယကိလေသာလေးကိုမက်ကတစ်ချိန်နဲ့ဖြတ်ချလိုက်တဲ့အတွက်ကြောင့်အဲ့ဒီပုံကိုကြီးဘယ်တော့မှဒီကိလေသာပြန်မလာတော့ဒါကိုကျွန်တော်တို့ကပထမအချိန်ဖြစ်ရင်ဒါသောတာပန်ဖြစ်တဲ့ဒုတိယအချိန်တရားကံတတိယအချိန်အနာကံစတုထရင်းကျတော့ဘာမှမရှိတော့ဘူးအဲ့ဒါကြောင့်ဒီမှာကြံနေတဲ့ကိလေသာတွေကိုကျွန်တော် present လုပ်ထားတာကဟိုးအောက်ဆုံးကတော့ဒါကျွန်တော်တို့သောတာပန်မှာရှိတဲ့ကိလေသာတွေဒါကအနာကံနဲ့ဖယ်တဲ့တရားကံကျတော့ဖတ်ဖယ်စရာမရှိလို့ကျွန်တော်30ပဲလုပ်ထားတာအဲ့တော့ဒါသောတာပန်နဲ့ဖယ်တာဒါအနာကံနဲ့ဖယ်တာတရားနာနဲ့ဖယ်တာနောက်ဆုံးမှာအဲ့တော့ဒီခွက်ထဲမှာဘာပြားရည်မှမရှိတော့ဘူးပေါ့ဒါကိုကျွန်တော်က present လုပ်တာပါအဲ့တော့အခုအချိန်ကြီးများဓမ္မမေရှုတို့ဗာများကျွန်တော်ဆွေးနွေးစရာရှိပါလေခင်ဗျာအဲဒါကိုနင်းဖြစ်မယ်ဆိုလို့ချင်းလေဗာမမရှိဘူးဆိုတော့ကျွန်တော်တို့နည်းနည်းလေးဥစ္စာလေးကိုဆက်ပြီးတော့တွားမယ်ဓမ္မမေရှုလို့ဆိုမှာအဲ့ဒီဒီကာလာဟို flow chart ဥစ္စာလေးများရှိလားမသိဘူးကာမဝါစရ54ပါးဇာတိဗေဒာနီကျွန်တော်ဟိုအရင်တော့တော့ဖေးထားခဲ့ပေါ့အဲ့ဒါနည်းနည်းလေးပြန်ကြည့်ရင်တော့ရှင်းမလားဒီတမီးရတာ file link နဲ့လုတ်ထားရင်လျှားရလွယ်တာပေါ့ကိုညင်းကြီးကိုကိုညင်းကြီးရှိလားမသိဘူး။ဟောခင်ဗျားတို့ဒါပြေးအောင်မရောက်ဒီနေ့ရမလား။သူဖိုင်ရနေကဒေါက်တာဦးအောင်ကြီးငှားပါ။ဟော။ဟိုတနေ့ကဒူလေးဆို။ဒီကံဒူလေးဟော။ဘုန်းကြီးကကျွန်တော်ပြောရလေ။အဲအကုဒွားဒီကုရှိလီတေဝီဝိဘရေစက်တိကရိယာပေါင်းစုံပါကာမ54ဆိုတာ။ကာမဝါစရ54ပုံမှာရှိတယ်။ဇာတိဗေဒနီးတို့ကျွန်တော်တို့အဲ့ဒါတွေကိုတွက်တာလေဒီက flow chart နဲ့တွက်တာလေအဲ့တော့ဒီမှာကျွန်တော်တို့ပြောထားမယ်တွေ့လားမသိဘူးကာလာနဲ့ကာလာ flow chart တင်တယ်အမှန်အဲ့ဒီကာလာ flow chart ကလေးတွေကကျွန်တော်တို့ box လေးနဲ့ထည့်ထားရင်တော့ကောင်းတော့ပေါ့အဲ့ဒါဆိုလွယ်တူပေါ့မရှိရင်လည်းကိစ္စမရှိကျွန်တော်ပြန်ပေးမယ်လေအဲ့တော့ဒါလေးကိုကျွန်တော်ကြည့်လိုက်လို့ရှင်ခိုးနေကကျွန်တော်ပြောတယ်အကုဒွာဒီခုရှိဒီတေဝီဝိဘက်ရေစတ္တကိရိယာပေါင်းစုံပါကာမ54ဆိုတော့ဒီမှာလင်္ကာလေးလက်ရှိတယ်ကာမဝဆ54မှာရှိတဲ့ဇာတိဗေဒကြီးတယ်အကုဒွာ12ခုရှိတယ်အဲ့တော့ကျွန်တော်ကဒီမှာတိပြီတွေ့လားမသိဘူးတွေ့ပါဘူးသူဖိတ်ချင်တာမှမရှိဘူးမမနေဒီလိုတက်တာပေးတာတော့ပါလာလားဆက်တက်ပေးတာပေးထားတယ်နည်းနည်းဟုတ်တယ်ဟုတ်တယ်အဲ့ဒါအဲ့ဒါတက်စားမှရှိသေးတာပါပါရှိလိမ့်မယ်ထင်တယ်ရှိတယ်ပေးထားတယ်ပေးထားတယ်ဖြူရအောင်ရှိတယ်ဘာမပါလဲအဲ့ဒါကအဲ့ဒါကတော့သူကနံပါတ်မပါဘူးလေ gameplay ကနံပါတ်မပါတော့ flow chart တွေဆိုတော့အမားတော့လေဓမ္မမေးတယ်ဆိုဘယ်လိုလုပ်ထားတယ်လဲဆိုလွယ်တာဒီ file တစ်ခုမှာ3ဘန်းနဲ့ရှိတယ်လေအဖြူရဲ့အဝါရဲ့ဒီ flow chart တွေဒါပဲတော့ flow chart တွေကိုကြည့်ရင်အဲ့ဒီ box တွေနဲ့ထည့်ထားလိုက်ကြာတဲ့ဟာရဲ့အဖြူနဲ့အဝါတွေကို box ထဲအောင်ထည့်ကြမလို့အဲ့တော့ညံ့တာပေါ့လာပြီးတော့ကြည့်မယ်ဆိုလို့ရှိရင်လေအဲ့တော့ကျွန်တော်တို့မှပြောခဲ့တယ်ကာမဝါစမှာရှိတဲ့စိတ်တွေကအကုသိုလ်ရှိတယ်အကုသိုလ်အကုသိုလ်အကုသိုလ်ကိုရှိနေဒေဝီဝိဘက်ရေးဆိုတော့ကျွန်တော်ဝိဘက်က23စတ္တကိရိယာပေါင်းစုံပါဆိုတော့ကိရိယာ17ဆိုတော့ကျွန်တော်တို့ကဓမ္မမေရှိတို့ဒီမှာကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ကာမဝါစ54ကိုပဲအကြီးကပဲမှတ်ထားလိုက်အကုသိုလ်ကဒီကာမဝါစပုံမှာအကုသိုလ်က12ခုရှိတယ်ကျွန်တော်ကုသိုလ်က8ခုရှိတယ်ဒီမှာဝိဘက်က23ဆိုတော့ဟာဒီမှာဝိဘက်တွေကအကုသိုလ်ဝိဘက်9ခုနဲ့အာယကုသိုလ်ဝိဘက်က9 8နဲ့ပေါင်းတော့15နဲ့8နဲ့ပေါင်းတော့23ဆိုတော့ဝိဘက်စိတ်တရား23ကရိယာပေါင်းမယ်ဆိုလို့ရှိရင်ကရိယာမဟာကရိယာ8ခုရှိတယ်အာယက3ရှိတယ်ကရိယာ17ခုဒါပဲအဲ့တော့အဲ့ဒါလေးကိုကျွန်တော်ကသိထားဒီတစ်ခုပဲချက်ထား
အခုဓာတ်ဒီကုရှိလီတေဝီဝိဘယေစတ္တကရိယာပေါင်းစုံပါကာမ54အဲ့တော့ကာမဝဆ54မှာရှိတဲ့စိတ်တွေကိုသူကကုသိုလ်တအုပ်စုအကုသိုလ်တအုပ်စုဝိဘတအုပ်စုကရိယာတအုပ်စုခွဲခြားလိုက်တဲ့အခါမှာအဲ့ဒီအုပ်စု၄ခုတွေဒါပဲထွက်လာအဲ့ဒါကိုကျွန်တော်တွေ့တော်မယ်အခါကျတော့ဒီလောကီစိတ်82ခုမှာဘယ်လောက်ရှိတယ်ဆိုတော့ကိုယ်တွက်လို့ရမယ်စိတ်အချင်းလောကုတ္တရာအချင်း၄ပါးထွက်လို့စိတ်အချင်းအဲ့ဒါဘယ်လောက်ရှိမယ်စိတ်အချင်းဘယ်လောက်ရှိမယ်ဆိုကျွန်တော်ပြောမယ်အဲ့တော့လောကုတ္တရာကျတော့ဒီလောကီကျတော့စိတ်က82ခုရှိတော့ကာမဝဆရ54ကိုကျွန်တော်သိနေပြီဟိုမှာအုပ်စုရှိတယ်အဲ့တော့ဒီဘက်ကယူပါဝဆရမှာရှိတဲ့ကုသိုလ်တွေဝိဘက်တွေကိရိယာအယူပါမှာရှိတဲ့အဲ့ဒါပေါင်းလိုက်လို့ရှိရင်ကာမဝဆရမှာရှိတဲ့ဟာရဲ့ယူပါဝဆရမှာရှိတဲ့ဟာနဲ့အယူပါနဲ့ပေါင်းလိုက်လို့ရှိရင်အဲ့ဒါလောကီ80ခုမှာရှိတဲ့စိတ်တွေပေါ့အဲ့တော့အကုသူက12ခုရှိတယ်ယူပါဝါစရနဲ့အာယုပမှာအကုသူကရှိမရှိတော့ပေါင်းဆံမလို့တော့ကုသူတွေကိုပေါင်းမယ်ဆိုတော့ဒီမှာယူပါဝါစရမှာကုသူက5ခုရှိတယ်အာယုပ5ခု4ခုရှိတယ်ဆိုတော့6ခုဩအဲ့တော့ကျွန်တော်တို့ကဒီသင်္ချာတွေကိုကြက်နေကြမလို့တော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်ဒါကဟိုဥစ္စာပေါ့ကာမဝါစရဒီဘက်ကကျွန်တော်တို့မဟေကတာထားပါနှစ်ခုပေါင်းလေမဟေကတာအဲ့တော့ဒီမှာကျွန်တော်တို့ကဘာနဲ့ပေါင်းရမလဲအကုသိုလ်ကမရှိတော့ပေါင်းရမလို့ကုသိုလ်ကြတော့ဒီမှာ9နဲ့4နဲ့ဆိုတော့ကကုသိုလ်ကအပေါင်း9ဝိဘက်ကြတော့လည်းပဲအပေါင်း9 9နဲ့4နဲ့ဩကရိယာကြတော့လည်းပဲကျွန်တော်တို့က9ပဲဘာဖြစ်လို့9တွေပေါင်းရလဲဆိုတော့သူကအုပ်စုကကုသိုလ်နဲ့ဝိဘက်နဲ့ကိရိယာပဲရှိတော့အကုန်လုံးက5 4 5 4ပေါင်းလိုက်လို့ရှိရင်အဲ့ဒါပေါင်းလိုက်တဲ့အခါကျတော့အဲ့ဒါကဘာဖြစ်လဲဆိုရင်ကာမဝါစနဲ့မဟေကနဲ့အာလုံးပေါင်းလိုက်တဲ့အခါကျတော့ဒီဥစ္စာကျွန်တော်ကစိတ်လောကီစိတ်82ပါးမှရှိတဲ့ဟာတွေအကုန်ရတာပေါ့အဲ့ဒါဆိုရင်20ဖြစ်သွားမယ်ဒါဆိုရှင်32ဖြစ်သွားမယ်ဒါဆိုရင်79ဖြစ်သွားမယ်အကုသိုလ်ကတော့72က72ပဲအဲ့တော့ဒါကိုအဲ့ဒါဒါကိုကျွန်တော်ပြောတာလေလောကီစိတ်82ပါးကိုသိကျင်တယ်ဆိုလို့ရှိရင်မဟေကုတ်မှာရှိတဲ့ကုသိုလ်နဲ့ဝိဘက်ကိရိယာတွေကိုထပ်ပြီးတော့ထည့်လိုက်ပါဘာပေါင်း9နဲ့ထပ်ပေါင်းလိုက်ပါတဲ့အဲ့တော့အကုသိုလ်ကဒီမဟေကုတ်မှာမရှိတဲ့ကြောင့်မပေါင်းတော့ဘူး။ဒီက9နဲ့ပေါင်းတဲ့ခါကျတော့ကုသိုလ်ရှင်းနေပေါင်းတဲ့79ဖြစ်သွားတယ်။ဒီကဝိဘက်ကလည်း23ကို9နဲ့ပေါင်းတော့30ဖြစ်တယ်။အဲ့ဒါလေးကိုပြန်ပြထားတာပဲ။အနာဟိုဥစ္စာကျွန်တော်တို့ slide တစ်ခုကဟိုမျက်စိထဲမှာပို့ပြီးတော့မြင်အောင်လို့အဲ့တော့ကျွန်တော်တို့ကစိတ်ချင်း82ဆိုတော့အခုကျွန်တော်တို့က81တိရှိရရနေပြီဒီမှာစိတ်အချင်း80ဆိုတော့လောကုတ္တရာမှာကျွန်တော်တို့ကအချင်းက10ခုပဲရှိတယ်အဲ့တော့10ခုကမဲ့၄ခုဖို့၄ခုလေအဲ့တော့မဲ့ဆိုတာကကျွန်တော်တို့ကဘာခေါ်လဲဆိုတော့ကုသိုလ်လေလောကုတ္တရာမှာကျွန်တော်ကဓမ္မတာလောကုတ်ပေါ့ဒါကုတ္တရာလောကုတ္တရာမှာကျွန်တော်ကဘာရှိဆိုကုသိုလ်နဲ့အကုသိုလ်ပဲရှိတာအကုသိုလ်နဲ့ sorry ဝိဘက်ပဲရှိတာအဲ့တော့အကုသိုလ်ကပေါင်းစရာမလိုဘူးကုသိုလ်ကအဲ့တော့ကျွန်တော်ကထပ်ပြီးတော့သူ့ကိုဒီမှာ၈ခုကို၈ခုတည်းရဆိုတော့၄ခုပေါ့အဲ့တော့ဝိဘက်ကလည်းသူက၄ခုထပ်ပေါင်းရမယ်အဲ့တော့ကရိယာကြတော့သူကမရှိတော့လောကုတ္တရာကိရိယာမရှိသူကထပ်ပေါင်းချင်မလို့ဒါပေမဲ့ပေါင်းတယ်ဆိုတာ၄ကဒီရှိပိသားဟာဒီပေါ်မှာထပ်ပြီးတော့ပေါင်းရမှာအဲ့တော့ကိုကဒီမှာလည်းတစ်ခါမှတ်ရမယ်ဒီ81ကိုလည်းတစ်ခါမှတ်ရမယ်ဒါကဒီမှာလည်းဆိုတော့ရှုပ်တယ်ကာမဝါစတစ်ခုတည်းကိုမှတ်ထားလိုက်ကာမဝါစတစ်ခုတည်းကိုမှတ်ထားပြီးတဲ့အခါကျတော့ဒီဘက်က80ကိုပေါင်းလိုက်တယ်ဒီမှာ9ကကိုကတိသွားတယ်9ကကာမဝါစကိုလာပေါင်းတယ်ဒီမှာကျတော့9နဲ့အပေါင်းဒီက6နဲ့ပေါင်းတော့73ပေါ့မက်က6ခုလေဒီမှာ9ခုရှိပြီးသားဒီမှာကလောက်80ချင်းကကုသိုလ်နဲ့ဝိဘယ်ပဲရှိတော့ကုသိုလ်ကဒီမှာ9ခုဒီက6နဲ့ပေါင်းတော့73အဲ့တော့ကျွန်တော်ကပေါင်းမယ်ဆိုလို့ရှိရင်ဟဲဒီကာမဝါစကိုပဲမူတည်ထားပြီးတော့ကာမဝါစနေပြီးတော့မဟေကုတ်ကိုသွားပေါင်းကာမဝါစရနေပြီးတော့လောကုတ္တရာအကျင့်ကိုပေါင်းကာမဝါစရနေပြီးတော့လောကုတ္တရာအကျင့်ကိုလာပေါင်းအဲ့ဒါလွယ်ဆုံးပဲအဲ့ဒါကိုကျွန်တော်ပြောနေတော့ဒီမှာ၄ဆိုတာကတော့ဟုတ်တယ်၄ကဒီမှာရှိတဲ့နံပါတ်ဒီပေါ်မှာထပ်ပြီးတော့၄ရပေါင်းအောင်မှာအဲ့လိုပေါင်းမဲ့စာဒီမှာမဟေကုတ်မှာ၉ရှိပြီးသားလောကုတ္တရာအကျင့်မှာကမက်က၄ပါဆိုတော့ဒီနှစ်ခုပေါင်းလိုက်73အဲ့ဒီ73နဲ့ဒါနဲ့လာပေါင်းလိုက်ရင်ပြီးတာပဲလေ20နဲ့ရ73နဲ့ဒါနဲ့ပေါင်းလိုက်အဲ့လိုကျွန်တော်ကပြောတာလေအဲ့ဒါကြောင့်ဒီမဟေကုတ်မှာ9ရှိပြီဆိုတော့လောကုတ္တရာကြလို့ရှိရင်မက်က4ပါဖို့4ပါဆိုတော့ဒီမှာ9နဲ့4နဲ့ပေါင်းရင်73လေအဲ့တော့ကာမဝါစမှာပဲပြန်ပေါင်း73ကုသိုလ်ဝိဘက်ကိရိယာဒီလိုဖြစ်သွားအဲ့ဒါဒါကတော့ကိုယ့်အကူကြည့်သွားရင်တွေသိသွားမှာလေအခုနေရာတော့နည်းနည်းလေးရှုပ်ပြီဒါမျိုးလို့ကိုယ့်အကူနည်းနည်းလေးပြန်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်သဘောပေါက်သွားတခါလောကုတ္တရာစိတ်အကျယ်122ကြတော့ဘယ်လိုပေါင်းလဲဆိုတော့ဒ
ီကိုကိုဒီဥစ္စာတွေပဲကျွန်တော်ကထပ်ပြီးတော့ကဒီမှာကျတော့ဟို40ဆိုတော့မက်က20ဖိုးက20လောကုတ္တရာအခြေမှာကျတော့မက်က20ကုသ20ကုသက20ဝိပက်က20ဒါပဲအဲ့တော့အကယ်လို့ကျွန်တော်တို့ကဒီမှာရထားတဲ့ဟာတွေကိုဒါနဲ့တစ်ခါတက်ပေါင်းရှုပ်တယ်အဲ့တော့ဒီက20နဲ့ဟိုကနဲ့သွားပေါင်းမယ်ပေါင်းတဲ့ခါ20ကပေါင်းလို့မရအောင်20ကဒီမှာနေရှိနေတာဒီဘက်မှာကျွန်တော်တို့ကကိုကရှိပြီးသားကိုကရှိပြီးသားဒီက20နဲ့ဆိုတော့22ကိုသွားပေါင်းရမယ်ဟိုဘက်မှာ22ကိုအဲ့ဒါလေးကိုကျွန်တော်ရှင်းပြထားတာလေအဲ့တော့ဒီမှာကျတော့မဟဲကုတ်ဝိဘက်ကကိုအဲ့တော့ဒီမှာ20အားလုံးကမ္ဘာဝါစာကိုပေါင်းမယ်ဆိုလို့ရှိရင်29ဖြစ်ရမယ်ဘာဆိုတော့ဒီမှာ20ရှိတယ်20 20ဆိုတော့40ဆိုတော့ဒီက20ကုသက20အဲ့ဒီကုသ20ကိုဒီကနဲ့ထပ်ပြီးတော့ပေါင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအကုန်လုံးဟွာဖြစ်သွားအဲ့တော့ဒီမှာ29ပေါင်းရမယ်ဒီမှာဆိုတော့20ရဲ့ဒီကဟိုဒါ9နဲ့ပေါင်းလိုက်လို့ရှိရင်29အဲ့တော့ဒီဟာလေးတွေကတော့ဆံပွဲဖြင်းမဲ့လူတွေပဲအဓိကအရေးကြီးတာပါဓမ္မမိတ်ဆွေတို့ကဆံပွဲမဖြစ်ဘူးဆိုတော့နည်းနည်းလေးသိအောင်လုပ်ထားလိုက်မယ်ဆိုလို့ရှိရင်တို့ကသဘောပေါက်သွားမယ်အရေးကြီးတာကတော့ကာမဝါစာမှာရှိတဲ့အဲဒီကုဏကအကုဒ္ဒဝါဒီကုရှိလီတေဝီဝိဘယေစတ္တိကရိယအဲ့ဒါလေးကိုပဲချက်ထားလိုက်ရင်သူ့ဟာသူတော့တွတ်တက်သွားနိုင်မယ်လွယ်လေးပါဒီကနေပြီးတော့ဒါကိုမှတ်ထားတော့ဒီကနေပေါင်းရင်လို့ရှိရင်9နဲ့ပေါင်းရမယ်9နဲ့4နဲ့9နဲ့ပေါင်းဒီမှာကြာလို့ရှိရင်အချင်းကအော်နဲ့4ကို8ဆို9နဲ့4နဲ့ပေါင်းတော့73ကနေပြီးတော့ဒါကိုလာပေါက်ဒီမှာကျတော့20 20ရှိတယ်လောကုတ္တရာအခြေကဒီက20နဲ့ဒီက9နဲ့ပေါင်း29ဘာလို့9ကဒီမှာလေဒါကိုဖြည့်ထားတာဒါဒီတိကဒီက9တိရှိတယ်ဒီမှာ20ဒါနဲ့ဒါနဲ့အကုန်လုံးပေါင်းနိုင်ရင်လောကုတ္တရာစေအခြေဖြစ်သွားတယ်အဲ့ဒါလေးကတော့ဒါဆံမွဲဖြည့်မဲ့ပုံကိုယ်လေးပါအဲ့ဒါဟိုကျွန်တော်တို့ဟိုဓမ္မမိတ်ဆွေတို့ကျွန်တော်နည်းနည်းလေးပြန်ပြီးတော့ရှင်းထားတာလေအဲ့တော့အချုပ်ကကာမဝါစရာ54ရဲ့အချုပ်အဲ့ဒါလေးပဲကျွန်တော်ပေးထားတဲ့တင်တဲ့အဲ့ဒီ flow chart တင်ပါလေရှိလားမသိဘူးเนาะအဲ့ဒါဆံပွဲဖြည့်မဲ့လူတွေပဲအဲ့တော့ तू ကဘာလုပ်လဲဆိုတော့ဒီစာမေးတဲ့ပုံကိုယ်တွေကလည်းခါရဲကျွန်တော်တို့ခြေပြီးတော့မေးတာဒါလေးတွေဒီအဒီဟာလေးတွေနံပါတ်ကလေးတွေဖြည့်သွားအောင်လဲ तू ကမကျေနပ်သေးဘူးအဲ့ဒီကာမဝါစရာ54ခုမှာတဲ့သင်္ခါရပါရစိတ်ကဘယ်နှခုလဲတဲ့အဲ့ဒါတွေကိုကဆံပွဲခန်းကျတော့မှရှောက်ပြီးတော့ရေတွက်နေမလွယ်ဘူးလေအဲ့တော့ကြက်ထားတယ်အဲ့တော့ဒီကာမဝါစရာ54မှာအသင်္ခါရိကစိတ်ပေါ်က12ခု18ခုသင်္ခါရစိတ်ပေါ်က18ခုဒါမှသင်္ခါရဝိမှုက20အားလုံးပေါင်းလိုက်ဆိုရင်54လေ18 18က34 20 54တော့ကာမဝါစရာ54ကိုအသင်္ခါရိကစိတ်က18ဆိုတာကကျွန်တော်ကမလျှောက်တွေ့ရမှာဒီမှာကအသင်္ခါရိကဘယ်နှခုရှိလဲဒီမှာက10ခုမဟုတ်တော့ဘူးလေအသင်္ခါရိက4ခုသင်္ခါရတသင်္ခါရိက4ခုဆိုတော့အသင်္ခါရိကဒီမှာ4ခုဒီမှာကြတော့ဒေါသမှုမှာအသင်္ခါရိကတစ်ခု5ခုမောဟမှုမှာကြတော့မရှိဘူးဒီမှာကြတော့အာဟိတ်မှာကြတော့မရှိဘူးဆိုတော့လောလောဆယ်ကျွန်တော်ကအာကုသိုလ်စိတ်12ခုမှာအသင်္ခါရိကပဲဖြစ်ဖြစ်တသင်္ခါရိက5ခုရှိတယ်ပေါ့5ခုဟုတ်ပြီဒီမှာကြတော့ကျွန်တော်တို့ကမဟာကုသိုလ်စိတ်မဟာဝိပ္ပစိတ်မှာကိရိယာစိတ်တွေမှာအသင်္ခါရိကကဒီမှာ4ခုတသင်္ခါရိက4ခုဒီမဟာဝိပ္ပမှာလည်းအသင်္ခါရိက4ခုတသင်္ခါရိက4ခုမဟာကိရိယာမှာဆိုတော့တသင်္ခါရိက444ဆိုတော့12ခုနော်12ခုနဲ့ဒီခုန5ခုနဲ့ပေါင်းတော့18ခုဒါကြောင့်မလို့အသင်္ခါရိကစိတ်ဒီ18ခုတသင်္ခါရိကဒီ18ဒီလိုနေကျွန်တော်မှာဒါကတော့ဟိုကိုယ့်ဟာကိုယ်ဟိုဆံပွဲခန်းကြမှာအဲ့လိုတွက်နေရင်ကြာမှာဆိုလို့သူကတခါတည်းလှုပ်ထားပေးတာအဲ့တော့အသင်္ကာရိကစိတ်က18ခုတာသင်္ကာရိကစိတ်ကတော့ဆံပွဲမှာသူကမေးတယ်ကာမဝါစာ54မှာအသင်္ကာရိကစိတ်ကဘယ်လောက်ရှိလဲဆိုကိုကဒီပုံလေးကိုမျက်လုံးနဲ့မြင်ရတိုင်းနေဆိုဖြစ်ချလိုက်တချောင်းနဲ့ချောင်းနဲ့ကိစ္စပြီးသွားတော့သင်္ကာရဝိမုစ္ဆာသင်္ကာရမရှိတဲ့စိတ်အဲ့ဒါလိုပဲဓမ္မမေရှိလို့အားတဲ့အခါကျအဲ့ဒါလေးနေရှောက်ပြီးတော့ကရေးကြည့်ပေါ့အဲ့မရေးရှင်းတဲ့ဒါပဲတခါတည်းမှတ်တာဒါကဘာလဲဆိုဆံပွဲဖြည့်မဲ့လူတွေအတွက်ပဲအသုံးချကျွန်တော်တို့ဆံမွက်မဖြေတဲ့လူတွေကတော့ဒါကတိယုံတက်တယ်တိယုံတက်တဲ့ကတော့ဒါကကိစ္စမရှိပါဘူးဆိုတော့ဒါလေးကိုကျွန်တော်ပြောပြရစီအဲ့ဒါလိုပဲသူကဘာတွေမေးလဲဆိုတော့ဆံမွက်ဖြေမဲ့လူကြရင်အဲ့တော့တန်ပြုတ်စိတ်ဝိပြုတ်စိတ်ဆိုတာပါတန်ပြုတ်စိတ်ဆိုတာဒီမှာကဆိုတော့ဒိဋ္ဌိကတတန်ပြုတ်အဲ့ဒီတန်ပြုတ်ပါတဲ့ဟာတွေရှောက်တွေ့ရမှာဝိပြုတ်ဆိုတာဒိဋ္ဌိကတဝိပြုတ်အဲဘာမှမဖြစ်ဒီမှာကျတော့လေညာနာတန်ပြုတ်ညာနာဝိပြုတ်အဲ့ဒါတွေကိုရှောက်တွေ့ပြီးတော့ကာရမှတ်ထားတာဒါကဆံမွက်ဖြစ်တဲ့ပုံကိုကြတော့တိကိုတိရမယ်လေတံပြုတ်စိတ်ကအားလုံးတွက်လိုက်ပြီဆို20ရှိတယ်ဝိပြုတ်စိတ်က16ရှိတယ်နောက်ပယောကဝိမုတ်ဆိုဘာမှမရှိဘူးတံပြုတ်လည်းမရှိဘူးဝိပြုတ်လည်းမရှိတဲ့ဟာကတော့အဲ့ဒီအဝါပြထားတဲ့အာဟိစိတ်က18
ဒါကြောင့်မို့ဒါကိုကျွန်တော်ကအားရစိတ်၁၈လို့ခေါ်လိုက်လို့ရှိရင်တို့ကတခါထပ်ပြီးတော့လှည့်မေးတယ်ဒါဖြစ်ရင်တဲ့စိတ်၈၁မှာတာဟိစိတ်ကဘယ်နှခုရှိလဲဒီမှာ၈၁ကတာဟိနဲ့အားဟိနဲ့ပေါင်းထားတာလေဒီဥစ္စာအဲ့တော့ဒီမှာအားဟိဆိုတော့အဲ့ဒါ၈၁တည်းက၈၁နှုတ်လိုက်ပေါ့တော့90တည်းตัวอัลโลเมราซามเวลแต่ถ้าจังรู้สิโลกที่สิทธิ์อจิน89มาตะไห้สิทธิ์บลาวရှိတယ်လေဩစိတ်အจิน89 89เนี่ยတော့ဒီอาหิสิทธิ์ကိုနှုတ်လိုက်จันนาตะไห้สิทธิ์ပေါ့ตัวอัลโลนี้นี่แหละเมดัดတယ်အဲ့တော့ဒါကซามเวဖြည့်တဲ့အကယ်လို့များဖြည့်ခြင်းတဲ့ပုံကိုရှိလို့ရှင်ဒီလိုเมดัดတယ်ဆိုတာလေးကိုကျွန်တော်ပြထားတာပါကျွန်တော်တို့အနေနဲ့ကတော့ဒါလေးမှတ်ထားရင်လည်းရတယ်မမှတ်ထားရင်လည်းကိစ္စမရှိပါဘူးကျွန်တော်ကဟိုတိအောင်တော့ကျွန်တော်ပြောပြထားတာလေအဲ့တော့ဟိုဒီအားလေးပဲဘာဆိုတော့ဓမ္မမေဆိုရင်မှမဆိုင်ဘူးအလေတက်တဲ့စိတ်များတဲ့အဲ့ဒါကလည်းဆောင်ဝဲမှာသူကမေးတယ်ခဏခဏလေအလေတက်တဲ့စိတ်များဆိုတော့ဓမ္မမေကလို့ဆိုမှရှိမယ်အဲ့ဒီမှာသူကအလေတက်တဲ့စိတ်ဆိုတော့ဘာလို့ဖြစ်ဆိုတော့ဒီမေးတဲ့ပုံစံတွေကလေကတိကတ္တကိုမခက်ခဲအောင်မေးတာဒီစိတ်တွေကကျွန်တော်တို့ဟိုရှိတယ်လေဟိုအကြမ်းချင်းဟိုစိတ်ချင်းက89အဲ့ဒါသူကဘယ်လိုတွေ့လဲကျွန်တော်ဟိုကပ်ပုံ20လို့ကျွန်တော်ပြောပြမယ်နော်ဓမ္မမေရှိလို့ဒီဥစ္စာဘာမှမှတ်ထားစရာမလိုအဲ့ဒါကမှတ်ထားရင်ကောင်းနေရှုပ်နေမယ်။ဆောင်းဝဲမဖြစ်လို့ဆိုတော့ကောင်းလေးကရှင်းရှင်းထားမှမရှင်းလို့ရှိရင်ကိုကငကိုလေးကကောင်းကရှုပ်နေတာ။အဲ့တော့ထပ်ပြီးတော့ရှုပ်တဲ့ဟာတွေထပ်ပြီးတော့လုံးမလုံးနဲ့။ဟိုတိအောင်လေးကကျွန်တော်ကပုံထဲမှာပါလို့ကျွန်တော်ပြောပြတာ။စိတ်ချင်း89ကအလဲတဲ့တယ်မလို့89စိတ်ကရှိတယ်။အလဲတဲ့တယ်ဆိုတော့တခုယူထားလိုက်။အဲ့တော့တခုနှုတ်ထားလိုက်တယ်ဆိုတော့88ကျန်တယ်လေ။အဲ့တော့88ကိုဒီဘက်မှာတဝက်စီဆိုတော့ဒီမှာ54ဒီဘက်မှာ54ဟုတ်ပြီနော်အပေါင်းလိုက်လို့ရှိရင်89အဲ့တော့စိတ်အချင်း89ဒီမှာ81ဒီမှာဒီမှာလောကုတ်ကလောကုတ်တရာအချင်းကဒီမှာ၄ခုရှိတော့အားလုံးက89အဲ့ဒီ89ပါအလဲတဲ့တဲ့စိတ်ကလေးကိုသူကဤကျင်တယ်ဒါအတက်တက်ဟိုကလေ knowledge ကိုဘယ်လောက်ကြည့်အောင်ကြည်လဲကြည်သူကမေးကျင်တယ်အဲ့ဒါကြတော့ကျွန်တော်ကဆောင်းဝဲကမ်းမှာသွားတက်တယ်လို့ကမရတော့ခါရက်မှတ်ထားတယ်ခွန်နှစ်တက်သုံးတဲ့အဲ့ဒါခွန်ဆိုတာပါလေဆိုတော့စိတ်ချင်း89တွက်ပုံတနည်းလေးကျွန်တော်ပြောပြအရှိကြီး89ရဲ့အလဲတဲတဲ့ကိုယူမယ်ဆိုအလဲတဲတဲ့တစ်ခုကိုယူထားလိုက်ပြီဆိုတော့ကျန်တာ88ဆိုတော့ဟိုဘက်ဒီဘက်ဆို54ဆိုလိုတဲ့သဘောကဒီစိတ်ကိုတဲ့လောဘမှုစိတ်ကနေစပြီးတော့အောက်ကနေအပေါ်ပြန်ပြီးတော့ရည်သွား54ခု55ခုမြောက်ကျစိတ်ဒီအလဲစိတ်ဒို့မဟုတ်လည်းပဲလောကုတ္တရာစိတ်အခြေအနေပြီးတော့ connection ခါပြီးတော့ပြန်ပြီးတော့ယူချလာ55ခုမြောက်ကျတော့အလဲတဲတဲ့အဲ့ဒါကိုသူကမေးတာအဲ့တော့ကျွန်တော်တို့ကတခါတဲ့ formula ထုတ်ပြီးတော့မျက်လုံးနဲ့မှမြင်အောင်လုပ်တာနှုတ်မဆိုဆောင်းမဲမဖြစ်လို့မရတော့အဲ့ဒီဟာအဲ့တော့အဲ့လိုတွက်သွားမယ်ဆိုလို့ရှိရင်တဲ့စိတ်အချင်း89ရဲ့အလေတဲ့တဲ့စိတ်ကားတဲ့မဟာဝိဘက်နံပါတ်9ဩမဟာဝိဘက်နံပါတ်9ဆိုတော့မြေဥပိ္ပခာတဲ့ကိုညာနာဝိပယအသင်္ခာရိကစိတ်အဲ့ဒါကစိတ်အချင်း89ရဲ့အလေတဲ့တဲ့စိတ်အဲ့ဒါလို့သူကမေးတာလေအဲ့တော့ဒါရီကဆောင်းမဲဖြစ်တဲ့ပုံကိုဒါပေမဲ့တွက်ပုံတွက်နည်းလေးဓမ္မမေရှင်တို့ပါလေဆိုတာလေးကိုသိအောင်လေအဲ့တော့ဒီဒီဟိုကာလာချက်လေးကပါနေလို့နောက်တစ်ခါသူကစေချင်း121ရဲ့အလဲတဲ့တဲ့စေအော်ထိုနီးလက်ကောင်းမဲ့လေ121ဆိုတော့ကျွန်တော်တို့က121ကိုရေးချလိုက်တယ်121ရဲ့အလဲတဲ့တဲ့စေဆိုတော့အလဲတဲ့ဆိုတော့1ကိုယူထားတယ်နော်120 120အော်120ကိုခွဲလိုက်ဆိုဒီဘက်မှာ60ဒီဘက်မှာ60လေအဲ့တော့ဓမ္မမေရှင်တို့အော်ပြန်နိုင်မယ်ဆိုရင်ဒီကနေ့ပြန်ကြီးနံပါတ်61ရောက်လို့ရှိရင်အလဲစိတ်အဲ့တော့ဒီမှာတွေ့ထားပြီးသားသူကအဲ့တော့စေချင်း121ရဲ့အလဲစိတ်ကြီးပါလဲဆိုတော့နံပါတ်1ဒုတိယဇန်နံပါတ်1ယူပါဝါစရစိတ်ကဒုတိယဇန်ဒီအဲ့ဒီစိတ်အခြေ121ရဲ့အလဲတဲ့တဲ့ပါပဲတဲ့အဲ့ဒါအချိန်ကုန်ပြီးတော့လည်းတွေ့မင်းနဲ့ဒါကကျွန်တော်တွေ့ဖို့တတိယတိအောင်လို့အဲ့တော့ထိုနည်း၎င်းမယ်တခါသောဘနာစိတ်ဒီဟောသောဘနာစိတ်ကအချင်းက59အဲ့ဒါလေကျွန်တော်သောဘနာစိတ်ကိုပြောသောဘနာစိတ်နဲ့အာသောဘနာစိတ်ခုနတာဟိနဲ့အာဟိကတော့ကျွန်တော်ခွဲရသွားပြီအာဟိက78ဆိုတော့တာဟိဆိုလို့ရှိရင်81တရားနေပြီးတော့က78နှုတ်89တရားနေ78နှုတ်121တရားနေ78နှုတ်လိုက်လို့ရှိရင်အဲ့ဒီနံပါတ်တရားကျွန်တော်ရသွားရောအဲ့တော့အာသောဘနာကြတော့ဒီမှာအာသောဘနာ30ဒီစိတ်လောကီမှာရှိတဲ့စိတ်တွေအလုံးထဲမှာ81ထဲမှာအာသောဘနာမတင့်တယ်တဲ့စိတ်မကောင်းတဲ့စိတ်က30ဆိုတော့ပြင်းတဲ့စိတ်ကြီး59ခုဖြစ်သွားတော့စိတ်ကအားလုံးကျွန်တော်တို့ဟဟလာဆိုပါတော့ဒီဒီ logi မှာဆိုလို့ရှိရင်စိတ်က81ရှိတယ်ကျွန်တော်တို့ကဒါစိတ်အချင်း89
ကျင်းက89အကျဲက121ဒါစိတ်တည်းရဲ့သဘောလေအဲ့တော့ तू ကအသောဘနာဘယ်မှာဖြစ်30ကြီးပဲ30စိတ်ကျင်းက89ဒီမှာ121ဟုတ်ပြီအဲ့တော့ကျွန်တော်တို့ကအသောဘနာဘယ်မှာဖြစ်ကြည့်ဆို30တဲ့နေရာကတည်းကဆို30ကြီးပဲအဲ့တော့ပြည့်ကျင်လို့ရှိရင်30တွေအကုန်ရှောက်နှုတ်လိုက်ဒါပဲအဲ့တော့လောကီမှာသောဘနာစိတ်ကြီးဘယ်လောက်ရှိလဲဆိုလို့ရှိရင်ကျွန်တော်က51ဒီမှာက59ဒီမှာက62အဲ့တော့ तू ကမေးနေတာကသောဘနာစိတ်ဒီမှာသောဘနာစိတ်အချင်း59ဆိုတော့ဒါကိုမေးနေတာလေ तू ရဲ့အလဲစိတ်ဆိုတော့ဒီမှာကျွန်တော်ကတစ်ကိုထားလိုက်တစ်ကိုထားလိုက်ဆိုရင်58ကကြံခဲ့ရောအလဲစိတ်ကိုကျွန်တော်ကတွက်တော်မယ်ဆိုတော့တစ်ကိုနှုတ်လိုက်ဒီမှာ58အလဲစိတ်ကဒီမှာ1အဲ့58ကို2ပိုင်းပိုင်း29စီပေါ့ဟုတ်တယ်နော်ဟုတ်တယ်နော်58လေအဲ့တော့ဒီ58ကိုထိုနည်းအတိုင်းပဲရဲ့နေပြန်ရီး59ကျော်ဘယ်နည်းပေါ့ဟိုနည်း30မြောက်30မြောက်ကြလို့ရှင်အလဲစိတ်အဲ့လိုပဲဒီမှာ121ဆိုတော့သူ့အလဲစိတ်ကိုတွက်မယ်ဆိုရင်အလဲစိတ်ကလေးကို1ကိုယူထားလိုက်ဒီမှာ90 90ကိုဒီဘက်ခွဲမယ်ဆိုရင်45နှစ်ခုက90အလဲစိတ်က1ဟောဟုတ်ပြီအဲ့တော့45ဆိုရင်အဲ့လိုပဲဒီကနေပဲထားပြီး45အမလေးအလုပ်တွေကိုရှိုးတော့အဲ့ဒါမေးတယ်သူကလည်းကြံကြံပမာမေးတာအဲ့ဒါကတော့စာမွေးဖြစ်မဲ့ပုံကိုယ်တွေအတွက်သိရမယ်ဟာမဖြေတော့ဆိုတော့မလေးဝင်းသားစီရပါဘာမှမနေအဲ့ဖြေရှင်တဲ့ပုံကိုယ်တွေအတွက်အဲ့တော့ကျွန်တော်တို့လည်းစာချက်တဲ့အခါကျတော့အဲ့လိုကြံဖန်ပြီးတော့ကိုယ့်ဟာကိုပုံလေးနဲ့ကာလာလေးတွေနဲ့မျက်လုံးထဲမှာမြင်နေအောင်ဟိုကမိတ်ချလိုက်ဒိုင်းနေဆိုပြီးတော့အဲ့တော့တိတဲ့အခါကျတော့လေအဲ့ဒီဟာလေးကတမိနစ်တည်းနဲ့ပြီးသွားတာမသိရင်တော့အမလေးခန်းစပင်းကြီးချွတ်တော့မှအဲ့ဒီမှာကအငွေ့တွေလည်းထွက်လာတော့မလေးခေါင်းညပူလို့အဲ့ဒါလိုကြိုတင်လှုပ်ထားမှဒါကျွန်တော်တို့ဆောင်ဝဲဖြေတော့ကျွန်တော်လှုပ်ထားတဲ့ဟာလေးစာထဲမှာတော့ तू ကအဲ့လိုမလှုပ်ထားဘူးစာထဲမှာကျွန်တော်စိတ်ချင်း89ရဲ့စိတ်ဒီအလဲစိတ်ဒီမဟာဝိရနမခွန်အဲ့ဒီကိုစာချောင်းနေနဲ့ရေးထားတော့အဲ့ဒီစာကြောင်းတွေမှတ်မိပါမလို့တော့ကိုယ့်အကူညံထုတ်ပြီးတော့အဲ့ဒီလိုပုံလေးနဲ့ကာလာလေးနဲ့ဆိုအဲ့ဒါလေးပဲကိုယ်ကြည့်နေတဲ့အခါကျတော့အဲဆောင်းမွေးမှာမေးလံဒိုင်းနေဆိုကြဒါပါပဲအဲ့တော့ဒီဥစားလေးကအဲ့အလဲတက်တဲ့စိတ်ကလေးကအဲ့ကျွန်တော်ကပေးထားတဲ့ flow chart မှာပါနေလို့ဘာတွေလဲဆိုတော့ကျွန်တော်သိအောင်ပြောပြတယ်အဲ့တော့တွက်ပုံတွက်နည်းလေးကအဲ့လိုတွက်ရပါတယ်လို့ပြောပြတယ်ဒါတွေကကျွန်တော်တို့ကောင်းတယ်မှာမှတ်ရမလို့အဲနောက်တစ်ခုဓမ္မမိတ်ဆွေတို့အဲ့ဒီအဖြူစာရွက်တင်ပါလားမသိဘူးကျွန်တော်ပေးထားရတယ်နဲဟိုစိတ်တွေအမြင်များလေးမရှိလက်ကစားမရှိဘူးဒါလည်းဘုသူတာပဲကျွန်တော်တို့အရင်တော့ပြောခဲ့ပါတယ်ဓမ္မမိတ်ဆွေတို့ကိုလေနာမည်လေးအမျိုးမျိုးကျွန်တော်ကပုံနဲ့ပြောမယ်ဆိုရင်စိတ်တရားကာမဝဆပုံရှိတယ်ယူပါဝဆဖြစ်အာယူပါလောကဒီပါ၄မျိုးပဲဘာမှဆွေးနွေးမရှိဘူးအဲ့တော့ကာမဝဆပုံကစိတ်တွေကအားလုံးဒီ၄ခုထဲမှာရှင်လိုက်မယ်ဆိုရင်ကမ္မဝဆရာပုံယူပါဝဆရာပုံအာယူပါလို့ဆိုတော့စိတ်က၄ဆင့်ရှိတယ်ပေါ့ပုံဝင်လိုက်ပြီ၄ခုမှာကမ္မဝဆရာပုံကကျွန်တော်တို့ရဲ့စိတ်ကအနေဆုံးစိတ်နေဆုံးဆိုတော့သူ့ကိုပရိတ်တလို့ခေါ်တာပေါ့အဲ့ဒါကျွန်တော်တို့ရဲ့စိတ်ကပရိတ်တနော်အဲ့တော့တနည်းအားဖြင့်လည်းပဲကျွန်တော်ကဟိနာအဲ့ကျွန်တော်ဟိုစားပေါ့ဒါအနေဆုံးစိတ်ယူပါဝဆရာမှာရှိတဲ့စိတ်တွေကြတော့သူတို့ကအလဲလတ်စိတ်ဘာလို့ဆိုသူကဒီမှာကြည့်လေဒီမှာအနေဆုံးဒီမှာအမြင့်ဆုံးဆိုတော့မဟဲကုတ်မှာရှိတဲ့စိတ်တရားအလဲစိတ်တွေပေါ့မြစီမာစိတ်ကျွန်တော်အဲ့လိုပြောတယ်အဲ့ဒီမြစီမာမှာကထပ်ပြီးတော့ကယူပါဝဆမှာရှိတဲ့ဟာကိုကျွန်တော်ဥက္ကရာစိတ်ဒါဥက္ကရာတရဒါဥက္ကရာတမဥက္ကရာတရနဲ့တမနဲ့ဘယ်လိုကွာလဲဆိုရင်ကျွန်တော်တရဆိုတာကဒီအယူပါဝဆရာဥက္ကရာတမဆိုတာမက်တေဖိုရီကြတော့မလေးကိုမှတ်ထားလိုက်ရင်ဥက္ကရာတမအဲ့ဒါကလည်းပဲဒါဆာမွဲဖြေတဲ့ပုဂ္ဂိုလ်ဒါကတော့သူတို့မမေးပါဘူးကျွန်တော်တို့ဟိုဘုသူနာရအောင်လို့ကျွန်တော်တို့ကဟုတ်စားဒီနေ့ကျွန်တော်ပြေးလိုက်တဲ့အထက်မှာလေအဲ့တော့ဒီနေ့ပါတယ်လေဒီနေ့ပြေးတဲ့အထက်မှာတွေ့တယ်နော်အဲ့ဒါကဘာပြောရမလဲဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့တပတ်အတွင်းမှာအမလေးမေးတဲ့လူတွေတပြေးများလာတယ်ဒါအင်မလေးဒုက္ခပါပဲသူတို့ကလည်းမေးတယ်တော့ကနေကြည့်ပြီးတော့ယောက်ကမေးတယ်အကပြောရတဲ့အထက်မှာတဲ့သောတာပတ္တိမက်ကတဲ့ကိလေသာ2မျိုးကိုပယ်တယ်လို့ပြောတယ်တဲ့ကိလေသာ2မျိုးဆိုတာဒိဋ္ဌိနဲ့ဝိသိကိစ္စလေဒီသောတာပတ္တိပယ်တယ်ဒါကသူကမေးတာအဲ့တော့ပယ်စရာကိလေသာတွေကအများကြီးရှိတာကိလေသာ10ခုရှိကိလေသာ10ခုတော့မှာ2ခုတည်းပယ်ပြီးတော့ဒီသောတာပန်ဖြစ်သွားယုံတော့ခင်းနဲ့မက်ဖို့နိဗ္ဗာန်အရဟန္တာမဖြစ်မချင်းကအပယ်ဦးမချတော့ဘူးလို့ဘာကြောင့်ပြောနိုင်တယ်လဲတဲ့မေးတယ်မေးကတော့တော်တော်ခက်တယ်
အဲ့တော့အပယ်လေးပါးကိုဘာဖြစ်လို့လုံးဝမကြရတယ်လဲအဲ့ဒါကိုဖြေတော့အဲ့တော့စောက်တဲ့စာကြီးကိုလည်းမတွေ့ဘူးလေအဲ့တော့ကိုကလည်းကိုကကိုပဲစဉ်းစားရတာဘာလို့ဇပင်ကလည်းတိတ်တော့မကြံတော့ဘူးဆိုတော့အဲ့ဒါလေးကကျွန်တော်တို့မေးတကယ်မေးတိုက်တယ်မေးကောမေးတဲ့လူကတော့တယ်အဲ့တော့တောတာပဏိမေကကိလေသာကိုနှမျိုးပဲပယ်တယ်ပယ်စရာကိလေသာတွေကရှစ်ခုတောင်ကြံနေတာဘာဖြစ်လို့အဲ့ဒီရှစ်ခုကြံနေတဲ့အဲ့ဒီတောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ကအပယ်လေးပါးကိုမကြရတော့ဘူးလို့ယဟန္တာဖြစ်တဲ့ဒီမကြတော့ဘာကြောင့်ပြောနိုင်တယ်လဲတဲ့သူကမေးထားတယ်အဲ့တော့ကျွန်တော်ကပြန်ပြီးတော့ဟောတဏှာပြေးသွားကျွန်တော်ဒါလေးတော့ကျွန်တော်ရှင်းလိုက်မယ်နော်ရတယ်နော်ဟုတ်အဲ့ဒါလေးကတိတ်ကိုကောင်းတယ်လေဥစ္စာသူမေးထားတာအဲ့တော့ကျွန်တော်ကဒီမှာပြန်ပြီးတော့ဖြေထားတယ်သောတာပန္နိမေကပယ်တာတော့ဓမ္မမိတ်ဆွေတဲ့ကျွန်တော်သိတယ်ဒေရှင်နဲ့ဝီစီကိစ္စနောက်တစ်ခုကသူကတပ်ပယ်တာရှိသေးတယ်သီလပတ္တပရမတ္တဆိုတာဟိုနေ့ကကျွန်တော်ပြောတယ်တချို့ကအိန္ဒိယပြည်မှာချောင်းအချင်းကြာအချင်းခွေးချင်းနွားချင်းအဲ့ဒါတွေထားလိုက်တော့အဓိကကျွန်တော်ကိလေသာနဲ့ပြောမယ်ဆိုရင်ဒေရှိနဲ့ဝိသေကနှစ်ခုပဲပယ်လိုက်တယ်ကြံနေတာကိလေသာ၈ပါးဟုတ်တယ်လေအဲ့တော့ဒီမှာသူပြောတာလည်းမှန်တာပေါ့အဲ့တော့ကိလေသာ၈ပါးတော့ကြံတော့ဘာဖြစ်လို့ဒီပုဂ္ဂိုလ်ကသောတာပန်ဖြစ်ုံလောက်ကလေးနဲ့အပယ်၄ပါးမကြရတလဲဆိုတာကတကယ်ကို very advanced question လေအဲ့ဒီဟာကျွန်တော်ကနည်းနည်းပြန်ပြီးတော့စဉ်းစားပြီးတော့ဖြေရမယ်ဟုတ်ဒီစာအုပ်ထဲမှာရေးထားတာပဲမြတ်စွာဘုရားလည်းဒီလိုပြောထားလို့မကြောက်ဘူးအဲ့လိုသွားဖြေလို့တော့မရဘူးလေအဲ့လိုကတော့လူတိုင်းဖြေလို့ရတာပေါ့ဒီလိုဖြေမယ်ဆိုလို့ရှိရင်အဲ့တော့ကိလေသာ၈ခုကြံသေးတယ်ဟုတ်အပယ်၄ပါးကိုကြားစင်တဲ့တတ်နေရှိဆိုတော့ကျွန်တော်တို့ဘာနဲ့တူတယ်လဲဆိုတော့အကြောင်းကဟိုနင်းရှိတယ်သုံးခုရှိတယ်ကိလေသာ၈ခုကိုသူကြံနေပင်မယ်လို့ပယ်တာကတော့၂ခုပဲပယ်တယ်သောတာပန်ကျန်တာက၈ခုကျန်တယ်။ကျန်ပေမဲ့လို့ဒီသောတာပတ္တိမက်ကဲတတ္တိယလေဒီနှစ်ခုဒေရှိနဲ့ဝိသိကိစ္စကိုအမြစ်ပြတ်ပါမကျန်အမြစ်ပါမကျန်တော့ဘယ်တော့မှပြန်မလာတော့ဟုတ်ပြီ at the same time မှာကျန်တဲ့အကုသိုလ်ကိလေသာ၈ခုရဲ့အပယ်၄ပါးကိုဆွဲချနိုင်တဲ့တတ္တိကိုအင်အားနဲ့အောင်လုပ်လိုက်တယ်ဆိုတဲ့သဘောကလေမော်ဒီတစ်လုံးရှိတယ်နော်အဲ့ဒီလိမ္မော်ဒီတလုံးကိုကျွန်တော်မခွဲသေးဘူးအခွန်နဲ့အဲ့ဒါကိုကျွန်တော်ရင်သွင်းနဲ့ပြုတ်လိုက်ရင်သွင်းနဲ့ပြုတ်15မိနစ်မိနစ်20အလုံးလိုက်ကိုပြုတ်ပြီးတော့အဲ့ဒီအစီကိုထုတ်ပြီးတော့အပင်သွားဆိုင်ဘယ်တော့မှအပင်မပေါက်တော့ဘာဖြစ်လို့လဲဆိုတော့လိမ္မော်ဒီကိုရင်သွင်းနဲ့ပြုတ်လိုက်တဲ့အခါမှာဒီသူ့ရဲ့လိမ္မော်ဇီလေးတွေမှာရှိတဲ့အပင်ကိုပေါက်ဆိုင်နေတဲ့တတ်တိကိုဖျက်ပလိုက်လို့ရင်သွင်းရဖျက်ပလိုက်လိမ္မော်ဒီအစိမ်းကိုခွဲပြီးတော့အဲ့ဒီအစီလေးကိုအပင်သွားဆိုင်ပြန်ပေါက်တယ်လိမ္မော်ဒီကိုရင်သွင်းနဲ့ပြုတ်ပြီးတော့အဲ့ဒီအစီလေးကိုသွားတဲ့ဘယ်တော့မှမပေါက်တော့ဘာဖြစ်လဲဆိုတော့အပင်ကိုဖြစ်စင်နိုင်တဲ့အစီလေးကတတ္တိလေးကမရှိတော့ထို့အတူပဲသောတာပတ္တိမဲ့ကြတာသူကပယ်တာကတော့နှစ်ခုတည်းပယ်ပေမဲ့လို့ကြံတဲ့ကိလေသာ၈ခုမှာအပယ်၄ပါးကိုဆွဲချနိုင်တဲ့တတ္တိကိုသူကနဲအောင်မရှိအောင်လှုပ်ချလိုက်လို့သောတာပန်ဒီဘယ်တော့မှယဟန္တာမှာဖြစ်မရှိအပယ်ကိုမချတော့ဟောဖြေရမှာတစ်ခုကနံပါတ်၁ဒီမှာကျွန်တော်ပြောထားတယ်နောက်တစ်ခုကျွန်တော်တို့ဖြေရမှာကသောတာပတ္တိမဲ့ချသွားလို့ရှင်သူကလောကုတ္တရာသရဏဂုံတည်တယ်လို့ခေါ်တယ်ကျွန်တော်တို့ဓမ္မမိတ်ဆွေတို့သရဏဂုံတည်တယ်ဆိုတာကအခုဘဝအတွက်ပဲတည်တာအဲကဲလို့ကျွန်တော်တို့သေသွားပြီဆိုရင်နောက်တစ်ဘဝကိုလူပြန်ဖြစ်တယ်တော့အဲသရဏဂုံမေ့သွားပြန်ပြီးတော့ရုပ်ယူရတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီမှာရှိတဲ့အခုကျွန်တော်တို့ဟလာဆရာတော်ရှင်ရှင်းမှာကျွန်တော်ကဗုဒ္ဓံသရဏဂစ္ဆာမိဘာညာဆိုတာကျွန်တော်တို့ခေါ်နေတာကလောကီသရဏဂုံတည်တယ်လို့ပဲခေါ်တာလောကီသရဏဂုံတည်တဲ့ကြောင့်ကျွန်တော်တို့ကအာမခံချက်မရှိအဲလောကီသရဏဂုံတော့မှအမျိုးမျိုးတွေခွဲလို့ရတည်တယ်ဝေဝါစီကသရဏဂုံဆိုတာလေကျွန်တော်တပုတ်တတ်တဲ့ဖလိကကျွန်တော်ဗမာပြည်ကမြတ်စွာဘုရားဟောမှာပွင့်တဲ့ခါကျသူကသွားပြီးတော့ကပေါက်ပေါက်ဆွနေပါလေသွားလှူတဲ့ခါမှာမြတ်စွာဘုရားချင်းမင်းနဲ့နေနဲ့စံတော်တွေပြေးလိုက်လို့ရှင်ဂုံဘုရားမှာကျွန်တော်ထာပနာတည်ထားရတယ်လေအဲ့ဒီတပုတ်တတ်တဲ့ဖလိကဖြစ်နေတဲ့အချိန်ကမှာဖျားနဲ့တရားပဲရှိတယ်တန်ခါမရှိဘူးဒါကြောင့်ထိုပုဂ္ဂိုလ်နှစ်ဦးတို့ရဲ့ခံယူတဲ့တရဏဂုံကြီးဒွေဝါစီကတရဏဂုံလို့ခေါ်ဒါတော့မှကျွန်တော်တို့ကြတော့တေဝါစီကဖြစ်သွားဖျားရှိတယ်တရားရှိတယ်တန်ခါရှိလို့ကျွန်တော်တို့ယူနေတဲ့တရဏဂုံကြီးတေဝါစီကတရဏဂုံရှိတယ်ဒါပေမဲ့လို့အဲ့ဒါကိုတနည်းအားဖြင့်လောကီတရဏဂုံဆိုတော့ကျွန်တော်အခုဒီနေ့တေဝါလို့နောက်သူများတွေကဘိုက်ထဲမှာလူသွားဖြစ်ရင်ကျွန်တော်ယူလာခဲ့တဲ့တရဏဂုံကဟောစီကဖြစ်သွားအားရှိတော့ဒါကြောင့်မလို့
ကျွန်တော်တို့လော့ဂီမှာယူထားတဲ့ thread node ကဘာမှတင်နေခြင်းမရှိလို့ကျွန်တော်တို့ကအပယ်လဲကြနိုင်တဲ့ကြိုက်တဲ့နေရာကိုသွားလို့ရတယ်။သို့ရာတွင်မက်ကျသွားတဲ့သောတာပတ္တိမက်ကျတော့သူတို့ယူလိုက်တဲ့ thread node ဒီလောကုတ္တရာ thread node လို့ခေါ်ပါတယ်တဲ့။ဘာဖြစ်လို့လဲဆိုတော့သူတို့ကဝိရတိဆိုတဲ့ရှောင်းခြင်းနဲ့အကုသိုလ်တီလာတွေကိုရှောင်းခြင်းနဲ့မှာတီလာရှောင်းခြင်းနောက်လာလိမ့်မယ်ကျွန်တော်စေတသိက်ပိုင်းဝိရတိဆိုရှောင်းကျင်တာဆိုတာလေဒီတမဝါစာတမကမန္တတမစီပါကောင်းစွာစကားပြောတယ်ကောင်းစွာလုပ်တယ်ကောင်းစွာအသက်မွေးတယ်အဲ့ဒီဟာကကျွန်တော်တို့သောတာပန်ဖြစ်သွားလို့ရှိရင်ဟိုယဟန္တာဖြစ်တဲ့ဘဝကြီးတို့တည်သွားတာတည်သွားတဲ့အတွက်ကြောင့်တို့ကတခါတည်းဒီအကုသိုလ်တွေကိုရှောင်းမဲ့ကိစ္စဝိရတိဟာတို့ကသမုတ်စေတအနေနဲ့ရှောင်းတာကျွန်တော်တို့ဓမ္မမိတ်ဆွေတို့ရှောင်းနေတာကလေတီလာယူပြီးတော့မှရှောင်းတာတီလာယူပြီးတော့ကျွန်တော်စိတ်မချသေးဘူးဗမာပြည်ပြန်လို့ချိန်ကန့်ရင်တီးချက်လိုက်ပြတာတခါတည်းကျပင်ငယ်ချင်းနေနဲ့တွေ့လို့အတင်းတအားဓမ္မအယက်တိုင်ရင်လည်းတောက်လိုက်ရသေးတာပဲအဲ့တော့ကျွန်တော်တို့ယူထားတဲ့တရဏဂုံဝိရတိရှောင်းခြင်းနဲ့ဆိုတာနာမည်မျှတာရှိတယ်တကယ်တမ်းကျတော့ဘာမှကျွန်တော်တို့ကတိတ်ပြီးတော့အထင်ကြီးစရာမရှိဘူးအဲ့ဒါကြောင့်ကျွန်တော်တို့တွေကစောက်တည်ပြီးမှရှောင်းရတော့ကျွန်တော်တို့ရဲ့ရှောင်းခြင်းမှုကသမာဒနာဝိရတိဘာမှတာဝန်မရှိဘူးတံပတ္တိဆိုတာကတော့အလိုလိုသူကပြည့်စုံပြီးသားအဲ့တော့သောတာပန်ဖြစ်လို့ဒီဘဝတည်သွားလို့နောက်ဘဝလူဖြစ်ပြီဆိုရင်သူမှဆောင်သူစောက်တည်ထားတဲ့သီလသည်နောက်ဘဝမှာအလိုလိုပြည့်ပြီးသားဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ကဖလေးလေးမွေးလာလို့ပေါက်ဆလေးကိုသောတာပန်ဘဝနဲ့တည်ပြီးတော့နောက်တော့မှသောတာပန်လေးလာဖြစ်လာလို့သူ့ကိုနွားမအေးနို့နဲ့အရင်နဲ့ရောတိုင်အဲ့ဒီဖလေးလေးကလူမဖြစ်သေးဘူးသူကထွေးထုတ်ဖြစ်တာဘာလို့သူကတံပတ္တိဝိရတိဖြစ်သွားပြီတေချာပေါက်သူကစောင့်ဖြစ်ဖြစ်တာအဲ့ဒါတင်ဖို့သေးဘူးသူကသမုတ်စေတာဆိုတာသူရှောင်ထားတဲ့အကုသိုလ်တွေကိုသူကအကုန်လုံးအမြစ်ပံကြံထားတဲ့ကြောင့်လို့အဲ့ဒါကြောင့်သောတာပတ္တိမဲ့ကြသွားတဲ့ပုဂ္ဂိုလ်ဒီဒီသုံးခုကြောင့်ယဟန္တာမဖြစ်မချင်းသူကဘယ်တော့မှအပယ်မကြတော့အဲ့တော့ဗမာပြည်ကမေးတဲ့ပုဂ္ဂိုလ်ဒီလိုပဲကျွန်တော်ဖြေလို့ရအဲ့ဒီသုံးခုတွေကတိတ်ကိုဒီတော့ကျွန်တော်ကသောတာပန်များဖြစ်သွားပြီဆိုလို့ရှိရင်ဒီသိန်းကြီးကိုဆဲကားပြန်ပေါက်တာလေကျွန်တော်တန်ဖို့ရှိတယ်လို့ပြောနေတာလေ။ဘာလို့တော့ तू ကဘဝတွေကိုရှုံချလိုက်တယ်တခါတည်းတန်တရာမှာဘဝပေါင်း block သွားမယ်ဆိုတော့တခါတည်း तू ကတတ်မှတ်ချလိုက်တယ်ခုနှစ်ဘဝပဲ။ဟော block ပေါင်းတယ်။တိတ်ကောင်းတာ။အဲ့တော့ကျွန်တော်တို့က तू မေးတဲ့မေးခွန်းလေးကိုဒီလိုပဲဖြေရမယ်။ကျွန်တော်အပယ်လေးပါးကိုကြားဆင်းတဲ့တတိလဲကုံသွားတယ်။ तू သောတာပန်တည်သွားတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်တို့ဒီလောကုတ္တရာသရဏဂုံတည်သွားတာကျွန်တော်တို့တည်နေတဲ့သရဏဂုံနဲ့ဘာမှနှိုင်းချင်လို့မရဘူး။ကျွန်တော်တို့ရနာမည်မျှတာတဏ္ဍဂုံတည်နေတာနာမည်မျှတာကျွန်တော်အကုသိုလ်ကိုရှောင်နေတယ်ပြောတာတကယ်တမ်းကျတော့ကျွန်တော်မရှောင်နိုင်သေးပါဘူးအဲ့ဒါကြောင့်သောတာပန်ဖြစ်သွားပြီဆိုလို့ရှိရင်တဲ့ဘယ်တော့မှအပယ်မကျပါဘူးတဲ့ဆိုတော့ကျွန်တော်ဒီ break လေးယူမယ်အဲနောက်မေးတဲ့လူတွေရှိသေးတယ်နောက်သုံးခုလာအောင်မယ်တိတ်ကောင်းတာအမလေးဒီလူတွေကတော်တယ်ဒီမှာနောက်တစ်ခုကပြစ်လိုက်ကိလေသာ10ပါးရှိတယ်တချို့ကကိလေသာ14ပါးရှိတယ်တချို့က1500အဲ့ဒါတွေကိုနည်းနည်းသိကျင်တယ်အဲ့ဒါတွေကကျွန်တော်ဒါတော့ဒီ break ပြီးတော့ပြောတာပေါ့နော်ခဏလေးဒီမှာကျွန်တော်နားလိုက်ကြ